怎么等我？我怎么等我深深的连着阿拉嘛？这个，然后我那荣叫阿来荣家就里，是，辛苦点，辛苦点。在那等你妈妈，我们一路嘞。好好给吧，继续吧。好，那个吧，找人阿木上新鲜这么啥米，怎么啊？阿龙哥那马肉冻着，拄着瓜买不赢比肉，那那马肉烤，我觉得怎么配烤怎么嘞？阿妹。阿弥陀佛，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 阿弥这怎么股票的会比较的压嘎咯？把底线是呀，有行业，莫咯，路子嘛个，这话也不能问哪里的。哎咯，把底线是呀，有行个，把表给的嘞，是咯。那大家咋咯？刚面那个咯，进入里边，查了比较抓了乌鸦两股，见咋咯？两起咯，如果票是咋咯？路喏，这把底线是呀，有行个，这一问给你的呀。那哪里得上的一问给你的呀？我都讲好表给的。哎，你看嘛，杜瑞噶都哎呀噶你脑袋呀呀没？杜噶脑袋呀咋老路表来看嘛？怎么路噶？哎呀哩噶你脑袋呀不没路安尼啊嘞？所以哎嘛啊今年的三比罗脑袋呀不把第三次呀有喊噶啊？杜噶第一问给你第二个好表来贴的，哎哎你呀嘛今年的三比罗怎么安尼个说你路嘞不咯？哎，怎么路噶怎么路说怎么不咯？因为不论哪里嘞，说来看着，别说那个怎么个毕业多的个论究竟，喏，论究竟个怎么个第六怎么个哪里？毕业多的个马来西亚南京哈，怎么个怎么什么别贴的说要怎么个哪里嘞不咯？下面没哎，不晓得跟不晓得怎么了不？喏，别说那个嘞，不晓得看耶，是因为这。你来路罗呢？来多嘞？哎呀，人家把这来说咯，别别的啵喏。皮亚个把我是因为皮亚也是因为这个，怎么说要清洗单个啊？都个碰到的路罗呢？等你来判刑也是因为这个，怎么说要清洗单天嘛？都也一得过台湾比我撇的皮亚古罗人也撇别真我怎么说看不撇的？哎，你来阿罗一得边啥东西？你来撇别罗都也一路罗个怎么说个啊？也不要说没发布，那面子个奥数不怎么说个内幕撇的喏？特别没。阿龙弟弟的在面咯，的不他妈阿人也那么常见咋？接不多嘞，那你阿片偏阿的看也路咯，那偏阿的看也是因为这偏阿的看你来呢，来错多子哈，阿接不得，哎，一段长得老高老哈，那的老阿接呢，别话你的老高子偏多嘞，哎，阿牙干你，那标准那个偏阿干你错比了，那偏阿也难阿你来比了，阿差难的嘛，阿在心子那个你闹那也不，那闹那也不，偏阿的看也难起老高了，又变成嘛。看呀，不，喏，阿查兰奈嘛呗，努力个阿在心里嘞，哎哩，哎呀，噶你，那那呀不，阿对，巴蒂森西呀噶，都个第，那那呢，得啥呢？因为给你这样不，好表格嘞，哎哩，阿看嘛，不努力个，总变得嘞，是咯。姑娘，喏，每昼夜阿在偷蹲在看呀嘞，努力个，巴蒂森西呀个，第因为给你这样不。东边给他去的，他怎么了？把第三次啊，他把脚的嘞，说的卡扎了，喏，啊，前面说怎么了？对比的，喏，啊，前面说帕里先的在丢给你个，把第三卡没拿来看嘛，啊，前面说牛肉，喏，腰路多，喏，腰路多，别人啊，你啊，喏，肋部啊，对，没弄过，不都表达嘞，喏，不都没弄过，得体表达嘞，喏，啊，手表表给他去的，表真啊，东边呢，对比个，姑娘啊，第前面行业啊，谁，喏，啊，谁偷对这看下的对比个。把这些事啊，要害的阿母老婆都把东边给他吃掉过喏。所以，哎喽，东边这些嘛，不都是巴雷苏罗、巴维内都一个，不他妈阿人啊，傻逼罗，那少那阿人吃掉。
လူသားယေရှုအထိပါသွားတာဖြစ်တယ်ပေါ့เนาะတုံပြန်ခြင်းနဲ့မှာဘာဖြစ်လို့လဲဆိုတဲ့အခါကျတော့သခင်ယေရှုကသခင်ယေရှုကိုရော်တိုင်းလေသခင်ယေရှုကိုရော်တိုင်းလေဗာတိဇံဆရာယောဟန်ထံမှာသူကဗာတိဇံခံမှုကြွားလာတဲ့အခါမှာယောဟန်ကပြောတယ်ကိုရော်တယ်ကိုရော်ထံမှာကျွန်တော်ကဗာတိဇံခံရမှာဖြစ်တယ်တဲ့ဘာဖြစ်လို့ကိုရော်ကကျွန်တော်ရှိမှာဗာတိဇံလာခံတာလေအဲ့ခါမှာယေရှုပြန်ပြောတဲ့အရာကတော့အလုံးစုံသောတရားတို့ကိုအကုန်အစင်ကျင့်သည့်သည်ဖြစ်၍ယခုအခွင့်ပေးပါဆိုပြီးတော့ယေရှုကပြန်ပြောတဲ့အတောင်းဆိုတဲ့အခါမှာဗာတိဇံဆရာယောဟန်ကယေရှုကိုဟာယေရှုကိုအလုံးတည်ပြီးသားအတိုင်းเนาะဗာတိဇံပေးလိုက်တာဖြစ်တယ်အဲ့တော့ပုံဆောင်ချက်ကဘာကိုပုံဆောင်တာလဲဆိုတော့ဗာတိဇံဆရာယောဟန်ရဲ့အဲဒီအမှုတော်ကဖန်ဆင်းခြင်းအဟောင်းကိုသူကလုံးဝအစုံသတ်ပစ်လိုက်တာဖြစ်တယ်အဲ့တော့ဖန်ဆင်းခြင်းအဟောင်းဆိုတာကဘသူတွေပါလဲဆိုတော့ကျွန်မပြောပြီးသလိုပထမအာရန်ကနေနောက်ဆုံးသောအာရန်အထိเนาะနောက်ဆုံးသောအာရန်ဖြစ်တဲ့ယေရှုအထိပါသွားတာယေရှုခရစ်တော်ယေရှုအထိပါသွားတာဖြစ်တယ်ပေါ့เนาะဘာကြောင့်နော်ဘာကြောင့်ဒါဖန်ဆင်းခြင်းအဟောင်းကိုအဆုံးသတ်တာလဲလို့ပြောရတာလဲလို့ပြောဆိုနားလည်ရတာလဲဆိုတဲ့အခါကျတော့ယေရှုဗာတိဇံခံတာကလေအပြစ်နဲ့မသက်ဆိုင်ဘူးသူကအပြစ်နဲ့မသက်ဆိုင်မင်းနဲ့ဘာကြောင့်ဗာတိဇံခံရတာလဲဆိုတဲ့အခါကျတော့ကျမတို့နားလည်ပြီးသားပါနော်သူ့ထဲမှာအစိတ်မရှိဘူးနော်ဒီတောမှာနော်မင်းမွေဣသရေလလူမျိုးကိုမင်းမွေကြိုက်တဲ့အခါမှာမောရှေကကြေးဝါမွေရုပ်ကိုမြှောက်ထားတယ်အဲ့ကြေးဝါမွေကိုမော့ကြည့်တဲ့သူတိုင်းကသူကအစိတ်ကနေเนาะတနည်းဖြင့်တေဘေးကနေလွတ်ရတဲ့အခွင့်ဖြစ်အခွင့်ရတယ်အဲ့လိုပဲယေရှုအော်ကျေးဝါငွေရုပ်ကိုပုံဆောင်တဲ့ဒီနောက်ဆုံးသောအာရန်ကလေသူ့ထဲမှာအပြစ်မရှိပင်မဲ့သူဒီဖန်ဆင်းခြင်းအဟောင်းကိုအဆုံးသတ်ဖို့အလုံငါသူဟာပါတီဇန်ကိုခံခဲ့တာဖြစ်တယ်ရေပါတီဇန်เนาะပြုအလုံးစုံသောတရားကိုအကောင်အစင်တို့ကိုအကောင်အစင်ကျင့်နေတဲ့ဖြစ်ပြီးယခုအခွင့်ဝတ်ပေးပါเนาะသူကဒီဗာတိဇံယောဟန်ထံမှာဗာတိဇံကိုခံလိုက်မှဒီဖန်ဆင်းခြင်းအဟောင်းကနောက်ဆုံးသောအာရန်နဲ့သူ့ရဲ့ဗာတိဇံခံခြင်းဟာဖန်ဆင်းခြင်းအဟောင်းကိုအဆုံးသတ်လိုက်တာဖြစ်တယ်เนาะအဲ့အရာကပုံဆောင်ချက်မှာတော့เนาะယောဟန်ရဲ့ရေဗာတိဇံဖြစ်ပြီးတော့စစ်မှန်ခြင်းကတော့ကျမတို့ဟိုဗမာတွေ့ရလဲဆိုတော့ကားရိုင်မှာကျမတို့တွေ့ရတာဖြစ်တယ်เนาะကားရိုင်မှာတွေ့ရတယ်ဒါပေမဲ့ကားရိုင်လို့ပြောတဲ့အခါမှာကျမတို့အခုတလောဆိုတာเนาะဒီအတော်တွင်ဒီနှစ်လဝင်းစင်မှာဘုရားသခင်ကဘာကိုဖွင့်ပြလေဆိုတဲ့ခါကြတော့ကားတိုင်းဆိုတာကျမတို့အရင်တုန်းကနားလေတာဖျားသခင်ရဲ့ချစ်ချင်းလိုပဲကျမတို့နားလေအာဖျားသခင်ကလူကိုအယမ်းချစ်တဲ့အတွက်ကြောင့်နော်လူကိုအယမ်းချစ်တဲ့အတွက်ကြောင့်သူကကယ်တင်ပေးခြင်းနဲ့အတွက်ကြောင့်တပါးတီးသောသားတော်ကိုဆင်လွတ်တယ်ဒါကျမတို့ကြားနေကြနှုတ်ကပတ်တော်ဖြစ်တယ်ဒါပေမဲ့ကားတိုင်းဆိုတာလေဖျားသခင်ရဲ့ချစ်ချင်းကိုပဲဖွင့်ပြတဲ့နေရာမဟုတ်ဘဲနဲ့ဖျားသခင်ရဲ့ဖြောင့်မတ်ခြင်းတရားကိုဖွင့်ပြတဲ့နေရာပဲဖြစ်တယ်ဘာကြောင့်လဲဆိုတော့ဖျားသခင်ရဲ့ချစ်ချင်းတစ်ခုတည်းကြောင့်သာဆိုရင်သူကလေယေရှုကိုပေးသေးစရာအကြောင်းမရှိဘာဖြစ်လို့လဲဆိုတဲ့ခါကျတော့ဖခင်ကလေခရစ်တော်ရှိကိုလေနော်မာရင်ချင်းအမှုကိုပြုတ်တဲ့မိမရောက်လာတဲ့အခါမှာနော်တင်းအပြစ်ကိုငါမရှိရင်နောက်တစ်ပတ်အပြစ်မပြုတ်နဲ့လို့အပြစ်လွတ်ပိုင်ခွင့်ကဖခင်မှာရှိတာဖြစ်တယ်အဲ့တော့ချက်ချင်းမြစ်တာတခုတည်းကြောင့်သာဆိုရင်နော်သူကဘာလုပ်လိုက်မှာလဲဆိုကျမတို့အားလုံးကိုဟိုအပြစ်လွတ်လိုက်မှာဖြစ်တယ်နော်အဲခင်ဖခင်အသေးခံစရာမလိုဘဲနဲ့ကျမတို့အားလုံးကိုအပြစ်လွတ်စေဆိုပြီးလွတ်လိုက်လို့ရတယ်ဒါပေမဲ့ဖခင်ကဘာကြောင့်သခင်ဖခင်အဲ့လိုအပြစ်မလွတ်ဘဲနဲ့အပြစ်မလွတ်ဘဲနဲ့ဘာကြောင့်သခင်ဖျားကိုစီရင်ခဲ့ရတာလဲအဲ့ဒါကဖျားသခင်ရဲ့ဖြောင့်မတ်ခြင်းတရားရဲ့တောင်းဆိုခြင်းကြောင့်ဖြစ်တယ်เนาะဖြောင့်မတ်တဲ့ဖျားကမတရားလုပ်လို့မရဘူးအပြစ်ရဲ့အခါတည်ခြင်းလို့เนาะဒီနှုတ်ကပတ်တော်เนาะဒီသူကိုယ်တိုင်တောင်းဆိုထားတယ်เนาะသူကိုယ်တိုင်ရဲ့သူကိုယ်တိုင်ရဲ့ law เนาะသူကိုယ်တိုင်ရဲ့ဒီပြည့်ညက်တရားဖြစ်တဲ့အတွက်ကြောင့်သူဟာသခင်ဖျားကိုကျမတို့ကိုချစ်လို့ကယ်တင်ခြင်းနဲ့ဒါပေမဲ့သူကယ်ခြင်းတိုင်းကယ်လို့မရဘူးဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဖြောင့်မတ်ခြင်းတရားကခံနေတဲ့အတွက်ကြောင့်သူဟာဒီအရာကိုဆက်ပေးနိုင်တဲ့ဆက်ပေးပိုင်ခွင့်ရှိတဲ့เนาะတူတည်းပဲเนาะဆက်ပေးပိုင်ခွင့်ရှိတဲ့သခင်ဖျားကိုသူကလက်ဝါးကတိုင်ပေါ်မှာသူကဒီအဆုံးစီရင်ခြင်းအဖြစ်ဖန်ဆင်းခြင်းအဟောင်းကိုသူကမလုပ်လဲဆိုတော့အဆုံးတပ်လိုက်တာဖြစ်တယ်အဲ့တော့သခင်ဖျားလက်ဝါးကတိုင်မှာအသေးခံခြင်းဟာကျမတို့ရဲ့ဖန်ဆင်းသောဖန်ဆင်းခြင်းအဟောင်းကိုနောက်ဆုံးသောအာဒံနဲ့လုံးဝအဆုံးတက်လိုက်ပြီเนาะအဆုံးတက်လိုက်ပြီအဲ့ဒီအတွက်ကြောင့်သခင်ဖျားကဘာပြောလဲဆိုတော့ကားတိုင်းမှာဒါလည်းအလုံးတည်ပြီးသားပါကြားနေကြပါအမှုပြီးပြီပြောချင်တာဖန်ဆင်းခြင်းအဟောင်းနဲ့တက်ဆိုင်တဲ့အမှုကဘာဦးခန်းကြီး၃အငယ်၆ကနေလှုပ်လာတဲ့အစလာတဲ့အမှုဟာကားတိုင်းပေါ်မှာဘာဖြစ်သွားပြီလဲဆိုတော့
အဆုံးသတ်သွားပြီအမှုပြီးပြီတနည်းအားဖြင့်အဲ့ဒါကဘာနဲ့သက်ဆိုင်လဲဆိုတဲ့ခါကျတော့အကိုလည်းဟိုတနည်းအားဝင်ငှရဲပေါ့နော်အဲ့တော့ကျမအခုဘာကိုပြောနေလဲဆိုတော့ဂျေဝါရစ်ပလင်ဟာယောဟန်ရဲ့အဲ့တော့ယောဟန်ရဲ့အမှုတော်လုပ်ငန်းဖြစ်တယ်လို့ဖန်ဆင်းခြင်းအဟောင်းကိုအဆုံးသတ်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ဂျေဝါရစ်ပလင်ကကျမတို့ရဲ့ခန္ဓာကိုပုံဆောင်တယ်အဲ့တော့သခင်ဘုရားရဲ့အသေးခံခြင်းအပြင်ကျမတို့ခန္ဓာကဘာဖြစ်သွားလဲဆိုတော့ကယ်တင်ခြင်းရတယ်တနည်းအားဖြင့်ဆိုလိုရင်းကဒီခန္ဓာပင်ရဲ့မကြတော့ဘူးအဲ့တော့သခင်ဖခင်နောက်ဆုံးတော့အာရန်ရဲ့အသေးခံပေးခြင်းကြောင့်ကျမတို့ဟာဒီကိုခန္ဓာရဲ့လွတ်ချင်းချမ်းသာဖြစ်တဲ့เนาะဖြစ်တဲ့ငရေကနေကျမတို့ကငရေတကားပိတ်သွားတယ်ငရေမကြတော့တာဖြစ်တယ်။အဲ့ဒီကနေမှသခင်ဖခင်ကဘာဖြစ်လဲဆိုတော့အားလုံးသိပြီးသားအတိုင်းပြန်ရှင်တယ်เนาะပြန်လဲထမြောက်တယ်အဲ့ဒါကဘာပုံဆောင်လဲဆိုတဲ့ခါကျခုနဗာတိဇံဆရာယောဟန်ရဲ့ရင်းနှစ်ချင်းเนาะဒီရေသင်းတိုင်းမှာသူ့ကိုနောက်ဆုံးတော့အာရန်နဲ့နစ်မြုပ်ပြီးတော့ပြန်ကြွလာတဲ့အချိန်เนาะပြန်ပြီးတော့ရေပေါ်ကနေเนาะရေပေါ်ကနေသူကထလာတဲ့အချိန်မှာတန်ရှင်သောဝိညာဉ်တော်ဆင်းသက်တယ်အဲဤသူကငါနှစ်သက်မြတ်လို့ရငါဤချက်သားပဲဒီလိုဆိုပြောလဲအဖကကောင်းကင်ကလည်းသူတက်တည်ထူတယ်အဲ့ဒါနဲ့အတူညီတဲ့ပုံဆောင်ချက်တစ်ခုကဝိပ္ပယကျမ်းအခန်းကြီး6မှာเนาะဒီမမေးတဲ့နောက်မေးပြန်ပြီယေဘရောဟိမေအာယုံเนาะအာယုံကသူကယေပြုကဝိပြုကအခန်းကြီးကိုနောက်ဆုံးကျမ်းမိုက်ဒီမှာကျမ်းညွန်တော့မမှတ်မိဘောเนาะအငယ်အဲ့နောက်ဆုံးခန်းမှာသူကအပြစ်ဖြေရာရေးရမီးရှို့ရာရေးရအဲတင့်တင့်ရเนาะတင့်တင့်ရရစ်ကိုသူကပူဇော်ပြီးတော့ရစ်ပလင်ကဆင်းလာတဲ့အခါမှာကောင်းကင်ကမိကြတယ်ပြောချင်တာထာဝရဖခင်ကိုရစ်ကောင်အနေနဲ့ပူဇော်လိုက်တဲ့အခါမှာဖခင်ရဲ့ကျင့်တဲ့ချင်းမိကြတယ်เนาะကျင့်တဲ့ချင်းမိကြတယ်အာယုံရဲ့ရစ်ပလင်ပေါ်ကဆင်းလာခြင်းဟာသခင်ဖခင်ရဲ့ထမြောက်ခြင်းเนาะထမြောက်ခြင်းကိုလည်းပုံဆောင်တာဖြစ်တယ်ပေါ့เนาะအဲ့တော့သခင်ဖခင်ရဲ့ထမြောက်ခြင်းမှာကျမတို့ကဘာရတယ်လဲเนาะအဲ့ဒီပုံဆောင်ချက်ကဂျေဝါအင်တုံဖြစ်တယ်ဂျေဝါအင်တုံကเนาะယေရှုရဲ့ရှင်ပြန်ထမြောက်ပြီးတော့မြေကြီးဆိုင်ရာအမှုတော်ကိုပုံဆောင်တာဖြစ်တယ်ပေါ့เนาะအဲ့တော့သခင်ဖခင်ထမြောက်ခြင်းနဲ့မှာတာဦးအဲ့မှာကြားတဲ့ခါကျတော့သခင်ဖခင်ကဒုတိယလူအနေနဲ့ပြန်ပြီးတော့ထမြောက်တာဖြစ်တယ်တားတိုင်းပေါ်မှာစီရင်ခံရတော့ကနောက်ဆုံးတော့အာရန်အနေနဲ့သူကစီရင်ခံပြီးတော့ထမြောက်တဲ့ခါမှာကျတော့ဘာအားဖြင့်ထမြောက်လဲဆိုတော့ဒုတိယလူအနေနဲ့သူကထမြောက်တာဖြစ်တယ်တနည်းအားဖြင့်ဖန်ဆင်းခြင်းအသစ်၌ရှိတော့ဖန်ဆင်းခြင်းအဟောင်းမှာရှိတာဒီပထမလူဖန်ဆင်းခြင်းအသစ်မှာရှိတာဒီသူကဘာလဲဆိုတော့ဒုတိယလူဘသူတွေကတုံ့ပြန်လဲဆိုတော့မနေ့ကလဲအကိုလာဝင်ငါသွားတယ်เนาะအဲ့ဒါကဘာလဲဆိုတော့အေဖက်အခန်းကြီး1အငယ်3 4မှာကဘာမတီမရှိပြီကပဲခရစ်တော်ထဲမှာဖတ်ထားခြင်းခံရတဲ့သူတွေကအဲ့ဒီသခင်ဖခင်ရဲ့အမှုတော်ကိုတုံ့ပြန်တယ်တနည်းအားဖြင့်ငါသုံးမှန်ရင်းနဲ့ငါစကားကိုကြားပြီးတော့ငါနောက်လိုက်တယ်အဲ့ဒီသခင်ဖခင်ရဲ့ထမြောက်ခြင်းထဲမှာတာဦးဖြစ်တဲ့เนาะတာဦးဖြစ်တဲ့ဒုတိယလူရဲ့ထမြောက်ခြင်းထဲမှာကဘာမတီမရှိမီကလေးကခရစ်တော်ထဲမှာဖတ်ထားတဲ့ကျမတို့အယောက်ချင်းစီတိုင်းကပြန်လည်ပြီးတော့ထမြောက်တယ်တနည်းအားဖြင့်ဖန်ဆင်းခြင်းအသက်ထဲမှာကျမတို့ကိုဖခင်ကအသက်တဖန်ဖြစ်ပွားစေတယ်အဲ့မှာတစ်ပေเนาะအခန်းကြီး1အငယ်3ကျမအဲ့ဒါအနည်းငယ်လေးဖတ်ချင်တယ်အဲသူကတော့အများကြီးပြောထားတယ်เนาะအသက်ရှင်ခြင်းနဲ့ဆက်ဆိုင်သောမျှော်လင့်ခြင်းအကြောင်းရှိစေခြင်းကတဲ့ဖောက်ပြန်ခြင်းညှဉ်းဆွန်းခြင်းညှိုးနွမ်းခြင်းနဲ့ကင်းစင်သောအမွေတော်ကိုငါတို့သည်ခံရစေမိအကြောင်းယေရှုခရစ်ကိုတည်ခြင်းမှထမြောက်စေတော်မူသောအဖြစ်ကျမနည်းနည်းလေးကြော်လိုက်ခြင်းနဲ့ငါတို့ကိုတပံဖြစ်ပွားစေတော်မူသောခမဲတော်ဘုရားသခင်နဲ့အဲ့တော့ယေရှုကိုထမြောက်စေခြင်းအပြင်ကျမတို့ကိုခမဲတော်ဖခင်ကဘာဖြစ်စေရလဲဆိုတော့တပံဖြစ်ွားစေရတနည်းအပြင်ကျမတို့ကယေရှုရဲ့ထမြောက်ခြင်းမှာကျမတို့ကဖန်ဆင်းခြင်းအသစ်၌ကျမတို့ကလူသစ်ဖြစ်ရတဲ့အခွင့်ကိုရတာဖြစ်တယ်ပေါ့နော်အဲ့တော့သခင်ဖခင်ရဲ့အဲ့ဒီမှာအချက်နှစ်ချက်ကျမဆွေးနွေးလို့ရတယ်တစ်အချက်ကတော့သခင်ဖခင်ရဲ့အသေးခံခြင်းကိုပဲယုံကြည်သောသူတွေသည်သူတို့ဒီဘယ်ထဲမှာပဲရှိနေရလဲဆိုတော့ဖန်ဆင်းခြင်းအဟောင်းထဲမှာပဲရှိနေတယ်ဒါမြဲသခင်ဖခင်ရဲ့ထမြောက်ခြင်းကိုယုံကြည်တဲ့သူရကြတဲ့ခါကျတော့ဖန်ဆင်းခြင်းအသက်သေးကိုကျမတို့ကဝင်စားရတဲ့အခွင့်ဖြစ်တယ်အခွင့်ကိုရတယ်ဘယ်အခြေအနေကိုပြန်ရတယ်လဲဆိုတော့အာဒံအပြစ်မလုပ်ခင်မကြဆင်းမီကအပြစ်မရှိတဲ့အပြစ်နဲ့ကင်းသောအခြေအနေကိုကျမတို့က
啊，变味了，啥啦，吃的不咯？哎咯，哎呀个，哎呀个，碰上这个咯，喏，怎么如今晚运动碰上那吃的？哎咯，这旁边新抓垃圾呢，这巴黎都打咯，这看不呀个，这抓的起码咯，喏，姑娘变新进来，这抓进来个巴黎呢，这抓来说咯。地大屋，那苗苗说到大人呢，啊，住大屋啊，你呢在抓皮咯？那看不呀，变身啦嘞，看嘛咋咯？这巴地都打扰你呢，变身啦啦，对不对？等你阿变弄个白刀啊，你呢变身啦啦，对不对？哎呦，变身真来新年多哦，耶稣的把这来说咯 ，Christo 对不对？等你阿变弄个白刀，对不对？个把我们地面新米噶的，他没有呢，啊，住住新年弄个白刀，对不对？弄个白刀噶变身啦嘞，哎，补上这个是运动，对不对？哎呦，弄个白刀出来嘞，那的 MRI 嘛嘞，明年啥东西嘞，把这来说咯，文言批的，啊，再批的。哎呦，怎么入的？的文言我，那文言我多听了嘞，啊，再个米三了嘞，所以，怎么入要清晰点啊？怕我改水我了嘞，说咯，弄个白刀我，怎么入改水我了嘞？那的苦啊，咋了？怎么入用基督要清，用基督要清晰了表演，滴滴滴咋表演？变现真来细腻多，怎么入要清晰点啊？弄个白刀耶。啊，木上别经过，怎么如个路爱的？啊，路爱的爬上来啊，爬上来，喏，而且侬话侬个白道个，怎么如用地图里的拍影里，怎么如个难嘞？喏，他比咩变现这么在嘞？看着侬个白道个，碰奥他怎么看啊？咯，么碰他怎么修？都个困难别嘞，怎么如个？喏，怎么怎么侬个白道个，怎么如个心里难啊嘞？困苦都变现这么喏，侬个白道个怎么如个心里难啊嘞？困苦别嘞喏，哎喽，变现这么细腻嘞，怎么如要清晰点啊？侬个白道孤单耶，喏，侬个白道孤单耶，啊，木上别经过，怎么如等你啊？那个白道过来说，第那个白道也是看表情包，那第那个白道也没啥表情包，怎么要清晰来啊？留一张出来。哎，看嘛，那怎么个了？披露过来，阿龙对比的，那是啊，对啊，也弄啊，啊，弟弟嘞，你看，啊，弟弟那得看问下嘞。哎，哪个了？啊，检查拍的，妈嘞，配表娃嘞是干包，那，哎喽，不读嘞，啊，检查拍的，妈嘞，所以不读嘞我。妈嘞，路标啥嘞？哎嘛，怎么哪里呀？啊，路没有正常拍的路，拍标嘞，喏，嘛正常拍的妈嘞路，拍错路嘞，路没有啥那故事嘞。这苦噶咯，身边他没有钱嘞嘛，没巴拉呗呢。喏，他看皮牙也，啊，得看经过呗，用几笔咯。都那个潘先生啊，行业送得钱嘛咯，心里边咯，潘先生啊，得钱过为啥子？那么都那个这些人家都那没巴拉，没好过喏，都那个拍标怎么看呀？啊，喏，拍标怎么看呀嘞？卡扎罗，都罗个，等你阿片生得龙阿好不？怎么罗就叫你扎是告诉，生得龙阿好你呢？加上拍点卡嘛，都个拍片子没事物，那个拍导演是卡表子没事物，那个拍导演拍片子没事物，那个拍导演心灵子，那心灵杯子没事也卡扎罗，都个那个拍导演拿不来，啊，拿不来我哎呀个。变现金嘛，变现金呢嘛，没问啥多，没把握了让我们收入，那变现金呢嘛，没问啥多，独立的，哎，独立的，讲啥朋友嘛嘞？那等牛瓜咋嘞？看咋了？变现金嘛了，独立问啥嘞？变现金嘛嘞，把嘞，那变现金收的，那变现金阿片，但是那问你那独立嘛，给我的收的，得得嘞，独立嘛是的。大妹妹哩，哎，你路也马云正啊，都讲那个拍照也啊，马上被正我都那么看，都讲那个拍照我马上嘛。喏，而且侬怎么拿不来？喏，拿不来啊！啊，木罗上所以啊，那个把刀呗，木上也蛮好。你看我们后部怎么用几多？要清晰在我哩，拍呀靠他那里，那个把刀啊，木上我靠他那么好。怎么要清晰在我？那个把刀也啊，木上被见我，那看我靠他来说了，我怎么电脑白嘛，龙娃心里暖一个喏。哎呦，妈嘞，那牛的牛娃咯！变现金嘛，是不？那个牛啊咯，变现金的嘛咯，是的。他们没那个把刀耶，啊，木上被金我看有啊没啥，喏，个个人啊，把片里来出来看咋咯？那个把刀我，喏，那个把刀我，啊，木上里头对呀不？喏，表姐呐，真的呀，在喏，第二妈妈嘞，第二把最母的二妈嘞，妈嘞爸嘞，喏，那培养的看啊，七八路表演喏。因为一代八大的呀，一代那啥的也刚年轻的，一代啊，现在木一代八路来说来少了，哎那个就八了，晓得。
เนาะนกกระบ่าตอเยอหมู่ส่องไปจิ้นขันยาเรตูอาจ่าได้คาจาตูอ่ะผิดตัวล่ะผิดตัวล่ะตูอ่ะอตุบ่ห่อกูตูอ่ะอเสร็จผิดเนาะเออนกกระบ่าตอโกอหมู่ส่องนี่ได้ดูฤโซรากะอจิ้นเตียาเป็ดมาตูกะใส่อาแทตันตอตูยาเนาะเออโลอจิ้นเตียาเร่มาใส่อาแทตันเนี่ยอุบมาไปยังฮะเสบโตโพหลู่มั้ยนะหลู่หลู่ดิไอ้หลู่ได้คามาพญาทะคินเยกฤติรอกะได้ရှိတယ်เนาะกฤติรอกะได้ရှိတယ်เออဆိုရင်จ่วยวะสอกางจี้ขันยามั้ยเซบอตบอลหลูเรตูกองจี้ขันยาเนาะเอาต่อไปแล้วดาจม้ารู้ยินนี่နေတဲ့အရာလေးနောက်ကပတ်တော်လေးတို့ပဲကျမပြောချင်ပါတယ်အဲနောက်တစ်ခုအကြတဲ့ခါကြတော့เนาะတင်ဤမိတင်ဤအတ္တတာကောင်းစား၍เนาะပြီတော်၌เนาะပြီတော်၌ကောင်းစား၍တင်ဤအတ္တတာရှင်မိအကြောင်းတင်ဤမိဘကိုရိုသေစွာပြုလို့ဒီနောက်ကပတ်တော်အတိုင်းသူအသက်ရှင်ရင်သူတကယ်ပဲပြီတော်မှာကောင်းစားပြီးတော့အတ္တတာရှင်ရတဲ့အခွင့်ကိုသူရမှာဖြစ်တယ်ဘာဖြစ်လဲဆိုတော့အဲ့ဒါကဖရာရဲ့နောက်ကပတ်တော်ဖရာစကားဖြစ်တဲ့အတွက်ကြောင့်ဖရာစကားအတိုင်းအသက်ရှင်ရင်เนาะရှင်ရေဖရားရဲ့ဂတိတော်ကိုသူခံရတယ်ဒါပေမဲ့အဲ့ဓာပြီဘာမဟုတ်ဘူးလဲဆိုတော့ဂျေဇုတော်မဟုတ်เนาะဂျေဇုတော်မဟုတ်ဘူးသူဒီလှုပ်ဆောင်နေလှုပ်ဆောင်နေအတွက်ကြောင့်အခရတာဖြစ်တယ်အဲ့ဒါကိုဖရားသခင်ရဲ့ကောင်းကြီးလို့ပြောရင်ကျွန်မမငင်းပါဘူးဘာဖြစ်လဲဆိုတော့ဖရားရဲ့ဂတိတော်အဖြစ်ဖရားထံကလာတဲ့အရာတွေဖြစ်တဲ့အတွက်ကြောင့်အဲ့ဓာဒီဖရားရဲ့ကောင်းကြီးပါဒါပေမဲ့ဂျေဇုတော်မဟုတ်ဘူးဂျေဇုတော်ကဘာလဲဆိုတဲ့အခါကျတော့ဂျေဇုတော်ဒီခုနပြောသလိုနှုတ်ကပတ်တော်ကိုအမှုဆောင်နေတော်သူများမဟုတ်ဘဲနဲ့နှုတ်ကပတ်တော်ရဲ့အမှုဆောင်ခြင်းကိုခံနေတော်သူများဟာဂျေဇုတော်ဖြစ်တယ်အဲ့မှာအဖေကထပ်ပြောတယ်အဲ့နော်မဖက်ရင်စမ်းစာမဖက်ရင်ပူမှားတယ်တဲ့ဘသူတွေကိုပြောတာလဲနော်နှုတ်ကပတ်တော်ရဲ့အမကျွန်မတို့ကိုပြောတာနော်ကျွန်မတို့ကိုပြောတာဘာဖြစ်လို့လဲဆိုတဲ့အခါကျတော့ခရစ်တော်ရဲ့ပြန်ရှင်ခြင်းထဲမှာတော့ကျွန်မတို့ကရှိနေပြီးတော့နော်ကဘာမတီမရှိနေခဲ့ရတယ်ခရစ်တော်ထဲမှာထည့်ထားလို့ခရစ်တော်ရဲ့ပြန်ရှင်ခြင်းထဲမှာကျွန်မတို့ကရှိပြီးတော့ဖန်ဆင်းခြင်းအသက်ထဲမှာလူသစ်ဖြစ်တဲ့ကျွန်မတို့ဟာနှုတ်ကပတ်တော်ရဲ့အမှုဆောင်ပေးခြင်းကိုခံရဖို့နှုတ်ကပတ်တော်ကိုကျမတို့ကမဖက်ရင်ပူမှားတယ်။ဘာလို့လဲဆိုတော့မဖက်ရင်နှုတ်ကပတ်တော်ရဲ့ဖွင့်ပြခြင်းကိုကျမတို့မရအောင်เนาะဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဥပမာလူเนาะလူမနေရလဲเนาะမတ်ထူရီတော်เนาะအော်တော်တော်များများပြောသွားတယ်နန်းလဲတို့เนาะဘာဖြစ်လဲဆိုတော့သူတို့အแทမှာရှိတဲ့အရာတွေဒါကသူတို့ရဲ့နည်းနည်းချင်းပဲဖြစ်တယ်เนาะသူတို့ရဲ့အမှာရှိတဲ့အရာတွေကိုသူတို့ကစကားအဖြစ်ဖွင့်မပြဘူးဆိုရင်ဆန်တဲ့သူတွေကသိခွင့်လည်းမရှိဘူးနားလည်းခွင့်လည်းမရှိဘူးအဲ့လိုပဲနှုတ်ကပတ်တော်ဆိုတာဖရားရဲ့စကားဖြစ်တဲ့အတွေ့အကြုံကျမတို့ကနှုတ်ကပတ်တော်ထံမှာမချင်းကပ်ဘူးဆိုရင်ဖရားရဲ့နည်းနည်းချင်းကိုကျမတို့ဘယ်လိုမှမသိနိုင်ဘူးလူရဲ့နည်းနည်းချင်းတွေကိုလူစကားပြောခြင်းအဖြစ်စကားကများများပြောလေသူ့ထဲမှာဘာရှိလဲဆိုတာကိုများများထောက်ဖော်ခံရလိမ့်မယ်ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျမတို့အယောက်ချင်းစီတိုင်းကနှုတ်ကပတ်တော်ရဲ့စကားပြောခြင်းကိုကျမတို့ကလိုအပ်တယ်နောက်တစ်ခုကကြားတဲ့ခါကျတော့เนาะနှုတ်ကပတ်တော်ရဲ့ရှင်းလင်းခြင်းကိုကျမတို့ကလိုအပ်တယ်เนาะရှင်းပြခြင်းပေါ့เนาะရှင်းပြခြင်းဆိုတာကအရင်တော့ကကျမတို့ကျေးဇူးတော်ကျေးဇူးတော်ဆိုတဲ့စကားကိုเนาะကျမတို့မကြောက်ဘယ်လိုပြောမလဲယုံကြည်သူတွေဈာထဲမှာပရိပက္ခအဖြစ်ဆုံးเนาะပရိပက္ခအဖြစ်ဆုံးစကားလို့ပြောရင်အဲ့ကျေးဇူးတော်ပဲပေါ့เนาะအဲ့တော့ကျေးဇူးတော်ဆိုတာဘယ်အရာလဲเนาะဘယ်အရာလဲဆိုတော့ကျေးဇူးတော်ဆိုတာကကျမတို့သိပြီလားအခမဲ့ရတဲ့အရာဖြစ်တယ်เนาะအခမဲ့အရာဖြစ်တယ်ဘာမဟုတ်ဘူးလဲဆိုတဲ့ကြတော့လူရဲ့စူးစားလှုပ်ဆောင်ခြင်းလုံးဝလူရဲ့လူဘက်ကအားထုတ်ခြင်းလုံးဝမဟုတ်ဘူးလူဘက်ကအားထုတ်ရင်လူဘက်ကအားထုတ်ရင်ဘာရလဲဆိုတဲ့ခါကျလူဘက်ကအားထုတ်ရင်အခရရတယ်เนาะအခရရတယ်တနည်းအားဖြင့်ကောင်းကြီးရတယ်ဒါပေမဲ့ကျေးဇူးတော်ကြတဲ့ခါကျတော့လူရဲ့စူးစားအားထုတ်မှုလုံးဝမပါဘဲနဲ့ဖျားဘက်ကပဲเนาะဖျားဘက်ကပဲကျမတို့ကိုမာစာထောက်ပံ့ပေးတဲ့အရာဖြစ်တယ်ပေါ့เนาะနောက်တစ်ခုကျေးဇူးတော်နဲ့ပတ်သက်ပြီးတော့ကျွန်မဆွေးနွေးရရင်တကယ်တော့ကျေးဇူးတော်ဟာယုံကြည်သူတိုင်းရဲ့ရပိုင်ခွင့်ဖြစ်တယ်။ဒါဆိုဘာကြောင့်ကျေးဇူးတော်ကိုလူတိုင်းမခံရတာလဲ။ယုံကြည်သူတိုင်းရဲ့ကျေးဇူးတော်ဆိုတာခရစ်တော်ဖျားကိုယ်တိုင်เนาะကျွန်မတို့ထဲမှာလာပြီးတော့အသက်ရှင်ပေးခြင်းတနည်းအားဖြင့်အောင်မြင်တဲ့အသက်တာဖြစ်တယ်เนาะအောင်မြင်တဲ့အသက်တာဖြစ်တယ်။အဲ့တော့ကျေးဇူးတော်ကျေးဇူးတော်ဟာလူတိုင်းရဲ့ရပိုင်ခွင့်ဖြစ်နေတဲ့ဒါနဲ့ဘာကြောင့်ကျေးဇူးတော်ကိုလူတိုင်းမခံရတာလေ။เนาะတခါတည်းရင်ကျမတို့ကကျေးဇူးတော်မခံစားရတာအပြစ်ကြောင့်လို့ကျမတို့ကထင်တယ်နော်တကယ်တော့ကျေးဇူးတော်ကိုလူဘက်ကလက်ခံမရရှိတာလူရဲ့အပြစ်ကြောင့်မဟုတ်ဘဲနဲ့ကျေးဇူးတော်ကိုလက်ခံရရှိနိုင်တဲ့အခြေအနေမှာလူကမရှိနေလို့
ဖြစ်တယ်เนาะအဲ့ဒီနေရာမှာကျမကရုတာเนาะရုတာရဲ့ဝတ္ထုကိုကျမတို့ဆင်ခြင်တုံးကเนาะဖျားပြင်ကျမကိုစကားပြောထားတဲ့အရာရှိတယ်ရုတာကလေဘောဇာရဲ့ဇပကြံเนาะဘောဇာရဲ့လက်ွက်ထဲမှာဇပကြံကိုကောက်ဖို့အတွက်လူတာရုတာမှာအခွင့်အရေးเนาะအခွင့်အရေးရှိပြီးတော့အဲ့ဒီအခွင့်အရေးကိုတဲ့သူဟာတဲ့သူဟာလက်တွေ့ကျင့်သုံးနေတဲ့เนาะဘာကြောင့်အခွင့်အရေးရှိတာလဲဆိုတဲ့ခါကြတော့ရုတရဲ့အသက်တာမှာလင်ဟောင်းဆိုတဲ့ပညာတရားလဲသူကသိသွားတယ်เนาะဖန်ဆင်းခြင်းအဟောင်းဆိုတဲ့မောဘကနေလဲလွတ်မြောက်တယ်ပြီးရခါကြတော့ House of Bread ဒီဟူသောစားစရာကျွဲသွားတယ်အသင်းတော်အသက်တာထဲမှာလဲအဲရှိနေပြီမယ်တဲ့เนาะမိမိနိုင်စားစရာမရှိတော့သူစင်းရဲနေနှီးခိုးစရာကျင်းမဲ့နေတဲ့မုတ်ဆိုးမရဲ့အခြေအနေမှာရှိနေခြင်းဟာတနည်းအားဖြင့်ပြောရမယ်ဆိုရင်เนาะကျမတို့ဟာဖန်ဆင်းခြင်းเนาะမောဘဆိုရယ်ဖန်ဆင်းခြင်းအဟောင်းတွေကလည်းလွတ်မြောက်လာပြီเนาะပြည့်ညက်တရားเนาะတနည်းအားဖြင့်အဲ့ဖန်ဆင်းခြင်းအဟောင်းယောဟန်ရဲ့ဒီယောဟန်ရဲ့ရေပါတိဆံကပြည့်ညက်တရားကိုအဆုံးသတ်သွားပြီးတော့ဂျေစုတရားစတင်တဲ့နေရာလေးဖြစ်တယ်เนาะအဲ့ဒီနေရာမှာယောဟန်က landmark အနေနဲ့သူကပေါ်လာတာဖြစ်တယ်အဲ့နောက်ဥပမာတစ်ခုပြောရရင်เนาะကျမတို့ကနေမြေတစ်ခုအဆုံးသတ်ပြီးတော့เนาะနေမြေတစ်ခုစတင်တဲ့နေရာမှာအဲ့မှာမှတ်တိုင်အငြင်းတန်းเนาะမှတ်တိုင်အငြင်းတန်းစိုက်ထူတယ်အဲ့ဒါကယောဟန်ရဲ့ပေါ်လာခြင်းဟာပြည့်ညက်တရားအဆုံးသတ်ပြီးတော့ဂျေစုတရားစတင်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ကျမတို့အဲ့ဖန်ဆင်းခြင်းအဟောင်းထဲမှာเนาะဖန်ဆင်းခြင်းအဟောင်းထဲမှာဒီကျေးဝါရပ်ပလင်ကိုကြော်လာပြီးတဲ့သူတိုင်းဒီเนาะသူတိုင်းဒီကျမတို့ကပြည့်ညက်တရားဆိုတဲ့လင်ဟောင်းသိပြီးတော့เนาะလင်ဟောင်းเนี่ยပြတ်ပြီးတော့เนาะလင်ဟောင်းเนี่ยအဆက်ဆက်မရှိတော့သူများဖြစ်တယ်အဲ့ဒီအခြေအနေတွေကိုကျမတို့ကနားလေသဘောပေါက်တယ်ဆိုရင်အဲ့ဒီအခြေအနေကလေဘောဇရဲ့လက်ခွင်းထဲမှာကျေးဇူးတော်ကိုခံစားရဖို့လုံလောက်တဲ့အခြေအနေလေးဖြစ်တယ်เนาะအဲ့တော့ကျေးဇူးတော်မခံစားရတာဟာကျမတို့ကအပြစ်ကြောင့်မဟုတ်ဘဲနဲ့ကျမတို့ကလေလုံလောက်တဲ့နှိမ့်ချမှုเนาะလုံလောက်တဲ့နှိမ့်ချမှုကျမတို့မှာမရှိဘူးတခါတလေကြရင်အဲ့ဒါကဘာလို့ဆိုလိုတာလဲဆိုတော့ဟာငါကောင်းမှเนาะငါကောင်းမှဘုရားသခင်ရဲ့ကျေးဇူးတော်ကိုလက်ခံရရှိတယ်လို့เนาะဘုရားသခင်ရဲ့ကျေးဇူးတော်ကိုလက်ခံရရှိဖို့အတွက်ငါကကောင်းရမယ်လို့ကျမတို့ကသွန်သင်ခြင်းအမှားတွေကြားခဲ့เนาะကြားခဲ့တဲ့အခါကျတော့အဲ့ဒီလူရဲ့เนาะကောင်းမှုစ조사အားထုတ်ချင်းကပဲဘာဖြစ်စီလဲဆိုတော့ကျေးဇူးတော်နဲ့ကျမတို့ကိုလွဲချော်စီတာဖြစ်တယ်ပေါ့เนาะအဲ့တော့ကျမတို့ကမိမိရဲ့အခြေအနေရုတာကသူ့ရဲ့အခြေအနေသူ့ရဲ့အခွင့်အရေးသူ့ရဲ့ရပိုင်ခွင့်ကိုသူကကိုယ်တိုင်စင့်သုံးခဲ့တယ်လို့ကျမတို့ရဲ့အသက်တာမှာလေเนาะကျမတို့ရဲ့အခြေအနေကိုကျမတို့ကရုတာကဲ့သို့နားလေသဘောပေါက်တယ်ဆိုရင်ကျမတို့ကဖျားဒီကျေးဇူးတော်နဲ့ကျမတို့ကလွဲချော်ခြင်းဘလို့မှမဖြစ်နိုင်ဘူးပေါ့နော်ဒါကနှုတ်ကပတ်တော်ကကျမတို့ဒါကရှင်းနေเนาะဒီခုနောက်ပိုင်းမှာနှုတ်ကပတ်တော်ကရှင်းနေပြတဲ့အရာတွေဖြစ်တယ်အရင်တုန်းကတော့ကျေးဇူးတော်ဆိုရင်ကျမတို့နားမလည်ဘူးเนาะကျေးဇူးတော်ဆိုတာဟိုလှုပ်ချင်တာလှုပ်လို့ဟိုရတယ်ပါမေးတစ်ခုလိုလိုဘာလိုလိုပေါ့နော်ကျမတို့ကျေးဇူးတော်ကိုအလွဲသုံးစားလုပ်ပြီးတော့ကျေးဇူးတော်ထဲမှာကျမတို့အသက်ရှင်ခြင်းလို့ကျမတို့ရှင်ခဲ့တယ်ဒါမဲ့မဟုတ်ဘူးเนาะကားတိုင်းမှာလည်းပြောမယ်ဆိုရင်ကားတိုင်းဆိုတာလည်းကျမတို့အားလုံးသိတယ်ဖခင်ရဲ့အဲဖခင်ရဲ့ကျေးဇူးပြုခြင်းဒါပေမဲ့ကားတိုင်းမှာဖခင်ရဲ့မြစ်တာတွေမဟုတ်ဘဲနဲ့ဖခင်ရဲ့ဖြောင့်မတ်ခြင်းတရားရဲ့တောင်းဆိုမှုကိုသခင်ဖခင်ကเนาะခမဲတော်ရဲ့ချစ်ခြင်းမြစ်တာသုံးပါးတစ်ပါးရဲ့ချစ်ခြင်းမြစ်တာနဲ့ပြည့်စုံစေတာဖြစ်တယ်အဲဒါကြောင့်ကျမတို့ရဲ့ခရိယံအသက်တာမှာလေခမဲတော်ရဲ့ဖြောင့်မတ်ခြင်းတရားကလေကျမတို့ကိုအမြဲတမ်းတောင်းဆိုနေတယ်သူကလေသူ့ရဲ့ဖြောင့်မတ်ခြင်းတရားလမ်းကလေကျမတို့ကိုမလွဲသွားဘူးလှုပ်ချင်ရလှုပ်လို့မပြောဘူးယေရှုကလည်းပြောတယ်ငါဟာပြည့်ညက်တရားတွေကိုပယ်ဖျက်ဖို့လာတာမဟုတ်ဘူးတဲ့ပြည့်ညက်တရားတွေကိုပြည့်စုံဖို့လာတာအဲ့ဒီဂျေဇူးတော်เนาะအဲ့ဒီဂျေဇူးတော်ကကျမတို့ကိုဖျားသခင်တောင်းဆိုတဲ့ဖြောင့်မတ်ခြင်းတရားအတိုင်းအသက်ရှင်နိုင်အောင်မဆထောက်ပံ့ပေးတာဒီဘာဖြစ်လဲဆိုတော့ဂျေဇူးတော်ဖြစ်တယ်နော်ဒီအရာကိုနှုတ်ကပတ်တော်ကနှုတ်ကပတ်တော်ကရှင်းလင်းစေတယ်နောက်တစ်ခုကကြားတဲ့ခါကျတော့နော်ဆရာသိန်းကပြောသွားတယ်နော်ဒါနှုတ်ကပတ်တော်ရဲ့ရှင်းပြခြင်းဖြစ်တယ်ပေါ့နော်ယုံယေရှုကိုယုံတဲ့သူတိုင်းချီဆောင်ခြင်းမပါဘူးအရင်တော့နားမလဲဘူးဘာပြောရလဲယေရှုကိုယုံတဲ့သူတိုင်းချီဆောင်ခြင်းမပါဘူးဒါမဲ့နောက်ပိုင်းကြားတဲ့ခါကျတော့လေအဲ့ဒီနှုတ်ဒီစင်ကျင်ရင်းစင်ကျင်ရဲ့ဖျားသခင်ရဲ့ငါပြောသလိုနော်သခင်ဖျားဒီယေရှုဟာခရစ်တော်ဟာရှင်ပြန်ထမြောက်ခြင်းရှင်ပြန်ထမြောက်ခြင်းလားကျမတို့အထဲကိုသူကနှုတ်ကပတ်တော်အနေနဲ့နော်တပါးဒီတော်သားတော်ဆိုရင်နှုတ်ကပတ်တော်အနေနဲ့ပြန်လဲကြွလာတဲ့ခါမှာကျမတို့ကိုနှုတ်ကပတ်တော်ကို
ဖွင့်ပြတယ်တနည်းအားဖြင့်စကားပြောတယ်နော်နှုတ်ကပတ်တော်ကိုရှင်းပြတယ်ရှင်းလင်းစေတယ်အရင်တော့ကနှုတ်ကပတ်တော်ကနည်းနည်းအားဖြင့်ဖွက်ထားတယ်နော်ဒါပေမဲ့အခုကြားတဲ့ခါကျကျမတို့ဖခင်ကနှုတ်ကပတ်တော်ကိုမဖွက်ထားတော့နှုတ်ကပတ်တော်ကဖုံးခွဲခြင်းမရှိတော့ဘူးနှုတ်ကပတ်တော်ကိုဖွင့်ထားတယ်နော်အာဖွင့်ပြတယ်ကျမတို့ကိုရှင်းပြတယ်အဲ့ခါမှာအာဒီအာဆိုလိုရင်းနဲ့နှုတ်ကပတ်တော်ရဲ့ဆိုလိုခြင်းတွေကိုသိလာတာဖြစ်တယ်เนาะ။ဘာကြောင့်ယုံကြည်သူတိုင်းချီဆောင်ခြင်းနဲ့မပါရတာလဲဆိုတော့เนาะယေရှုရဲ့အသေးခံပေးခြင်းเนาะပြန်ရှင်ပေးခြင်းကိုတဲ့เนาะယုံကြည်ရင်တော့ဒါကျွန်မအခုနားလည်ရတဲ့အရာဖြစ်တယ်เนาะ။တင်းချက်ယေရှုရဲ့အသေးခံပေးခြင်းနောက်တစ်ခုကယေရှုရဲ့ပြန်ရှင်ပေးခြင်းကိုယုံကြည်ရင်တော့တဲ့ကိုယ်ခန္ဓာရွေးနှုတ်ခြင်းဆိုတဲ့ငရဲကပဲလွတ်တယ်ငရဲတကားပဲပိတ်တယ်အသင်းတော်အသက်တာလည်းရှိပြီးတော့အသင်းတော်အသက်တာဆိုတာကအားလုံးသိပြီးသားသူကအိမ်တော်ဖြစ်သွားပြီအိမ်တော်ရဲ့ဝင်သွားပြီအိမ်တော်ရဲ့ဝင်သွားပြီအခုကြည့်ကျမဆွေးနွေးနေတဲ့အခြေအနေကအိမ်တော်ရဲ့ကိုမရောက်သေးဘူးကျမဘယ်မှာပဲရှိသေးရလဲဆိုတော့ခြေဝါရစ်ပလင်နဲ့ခြေဝါအင်းတော်မှာပဲရှိတယ်အဲ့တော့ကျမရဲ့အသက်တာကခြေဝါရစ်ပလင်နဲ့ခြေဝါအင်းတော်ကိုတွေးကြုံခံစားရုံပဲရှိတယ်ကျမတို့ဟာအိမ်တော်ရဲ့ကိုမရောက်ဘူးဆိုရင်ခြိဆောင်နေလည်းမပါဘူးမသောလဲဆိုမသဲ73မှာလေနှုတ်ကပတ်တော်ကရှင်းလင်းစွာပြောပြတယ်ပြောထားတယ်เนาะအယောဟန်ကပြောတယ်ကောင်းကင်နိုင်ငံတော်တည်လို့နေပြီဘယ်အချိန်မှာကောင်းကင်နိုင်ငံတော်တည်သွားတာလဲဆိုတော့သခင်ဖျားရဲ့ပြန်ရှင်ခြင်းမှာကောင်းကင်နိုင်ငံတော်ကတည်သွားတာဖြစ်တယ်အဲ့တော့အဲ့ဒီအချိန်ကစပြီးတော့เนาะတည်သွားတဲ့ကောင်းကင်နိုင်ငံတော်မှာကျမတို့ကခါရဖျားကြွားတော်မူတာလမ်းကိုကျမတို့ကပြင်ရတယ်လမ်းကြီးတော်တွေကိုဖြောင့်စီရတယ်เนาะအဲ့ဒီအားဖြင့်ဒီကောင်းကင်နိုင်ငံတော်ဟာတနည်းအားဖြင့်အိမ်တော်เนาะအသင်းတော်ကိုလည်းပုံဆောင်ပုံဆောင်တာဖြစ်တယ်အဲ့တော့မဿဲ73မှာဘာတွေကိုပြောထားလဲဆိုတော့အသင်းတော်ရဲ့မှာတဲ့เนาะကောင်းတဲ့စဘာလည်းရှိတယ်တဲ့တောစဘာလည်းရှိတယ်အချိန်ကြာရင်တဲ့တောစဘာကိုတော့ဘာလုပ်မလဲဆိုတဲ့ခါကျတော့မီးရှို့ပြီးတော့တဲ့เนาะငိုကြွေးခြင်းအံသွာခဲကျိတ်ခြင်းရှိအောင်မီးဟိုင်လေးကိုပြစ်ချမယ်တဲ့เนาะနောက်ထပ်ပုံပမာတစ်ခုအားကြားတဲ့ခါကျကောင်းကင်နိုင်ငံတော်ကဘာနဲ့တူလဲဆိုတော့တဲ့ပိုက်ကွန်နဲ့တူတယ်ပိုက်ကွန်ထဲမှာကောင်းတဲ့ငါးတွေလည်းရှိတယ်တဲ့เนาะမကောင်းတဲ့ငါးတွေလည်းရှိတယ်အဲ့ခါမှာအချိန်ကြတဲ့အခါမှာเนาะဒီတော့အချိန်ကြရဆိုတော့ဒီငါးဖက်ပိုက်ရဲ့ဖမ်းလို့အုံးမိတဲ့အခါမှာမကောင်းတဲ့ငါးတွေကိုတော့တဲ့เนาะပြင်ကိုလွတ်ပြစ်လိုက်မယ်အဲ့ဒါကဘာလို့ဆိုလိုတာလဲဆိုတော့ငိုကြွေးခြင်းခုနပြောတယ်ငိုကြွေးခြင်းမတော့အံ့သွားခဲကြရမှောင်မှိုက်အဲ့လိုပြောတဲ့အတွက်ကြောင့်ကောင်းကင်နိုင်ငံတော်ဟာအသင်းတော်အသက်တာကိုပုံဆောင်တဲ့အတွက်ကြောင့်အိမ်တော်ထဲမှာမရှိဘူးဆိုရင်ခြိဆောင်ခြင်းမှမပါဘူးခြိဆောင်ခြင်းမှဘသူတွေပါမလဲဆိုတော့ခုနပြောခုနဥပမာအရာဆိုရင်ကောင်းသောစဘာနဲ့ကောင်းသောငါးပဲပါမှာဖြစ်တဲ့အတွက်ကြောင့်အိမ်တော်ထဲမှာမရှိတဲ့သူတနည်းအားဖြင့်ကျမတို့အသက်တာဟာเนาะကျမတို့အသက်တာဆိုလို့ကျမလောကိုမပြောဘူးเนาะเนาะကောင်းသောငါးနဲ့เนาะကောင်းသောငါးနဲ့ကောင်းသောစဘာမဖြစ်နေဘူးဆိုရင်ကျမတို့ဟာအဖရဲ့အိမ်တော်မှာနေခဲ့တော့ထွန်းလင်းရတဲ့အခွင့်ကိုကျမတို့မရဘူးเนาะအဲ့ဒါကြောင့်မလို့ဆရာသင်းကပြောသွားတာဖြစ်တယ်ယုံကြည်သူတိုင်းခြိဆောင်ခြင်းထဲမှာမပါဘူးခြိဆောင်ခြင်းနဲ့ပါဖို့ဆိုရင်ကျမတို့ကအိမ်တော်ထဲမှာရှိဖို့လိုတယ်အဲ့ဒီအပြင်ကျမတို့ကကောင်းသောစဘာနဲ့ကောင်းသောငားလည်းဖြစ်နေဖို့လိုတယ်ပေါ့နော်ဒီအရာတွေကနှုတ်ကပတ်တော်ကိုနော်နှုတ်ကပတ်တော်ကိုဖတ်ရှုခြင်းအားဖြင့်နှုတ်ကပတ်တော်ကကိုယ့်ကိုစကားပြောတဲ့အရာတွေနော်ကိုယ့်ကိုရှင်းလင်းစေတဲ့အရာတွေဖြစ်တယ်အဲ့တော့ကျမတို့ယုံကြည်သူတွေကနော်ကျမတို့ဒီရှင်ပြန်ထမြောက်ခြင်းမှာရှိနေတဲ့သူတွေနော်ဖန်ဆင်းခြင်းအသက်ထဲမှာရှိနေတဲ့သူတွေကနှုတ်ကပတ်တော်ကိုမဖတ်ရင်ပေါ်မှားတာပေါ့နှုတ်ကပတ်တော်ကိုမဖတ်ရင်ကျမတို့မှာနှုတ်ကပတ်တော်ရဲ့စကားပြောခြင်းလည်းမရှိဘူးเนาะကျမတို့မှာနှုတ်ကပတ်တော်ရဲ့เนาะနှုတ်ကပတ်တော်ရဲ့ရှင်းလင်းပေးခြင်းလည်းရှင်းပြခြင်းလည်းကျမတို့မှာမရှိဘူးနောက်တစ်ခုကကြားတဲ့ခါကျတော့အဲ့လိုเนาะနှုတ်ကပတ်တော်ကိုဖွင့်ပြခြင်းနေရှင်းပြခြင်းတွေကိုခံရတဲ့ခါမှာနှုတ်ကပတ်တော်ကကျမတို့ရဲ့အသက်တာမှာဘာလာဖြစ်လဲဆိုတော့နှုတ်ကပတ်တော်ကလာပြီးတော့ထင်ရှားတာဖြစ်တယ်နော်အဲ့လိုထင်ရှားတဲ့အခါမှာကျေးဝါအင်တုံကနော်ကျေးဝါအင်တုံကကျမတို့ရဲ့ညစ်ပေခြင်းတွေကိုတန့်စင်တဲ့အရာဖြစ်တယ်။ဖခင်ရဲ့သဘောတဘာဝကတန့်ရှင်းတဲ့အတွက်ကြောင့်ကျမတို့ကမတန့်ရှင်းမှုဆိုရင်ဖခင်နဲ့ကျမတို့ကဆက်သွယ်လို့မရဘူး။အဲ့တော့ဖခင်ရဲ့သဘောတဘာဝနဲ့ကျမတို့ရဲ့သဘောတဘာဝကိုက်ညီဖို့ဆိုရင်ကျမတို့ကနှုတ်ကပတ်တော်နဲ့အမြဲတမ်းကျမတို့ကနှုတ်ကပတ်တော်ရဲ့အမှုဆောင်ခြင်းအပြင်ကျမတို့မှာတန့်ရှင်းသောအတ္တတာကိုရသွားတယ်။နောက်တစ်ခုကကြားတဲ့ခါကျတော့နှုတ်ကပတ်တော်ဒီတကိုးဖြစ်တယ်။နော်။ဒါလည်းအားလုံးသိပြီးသားပဲ။ဘာကြောင့်တကိုးလို့ပြောရလဲဆိုတော့နှုတ်ကပတ်တော်အပြင်မှာဖခင်ကဘာလုပ်တာလဲဆိုတော့ဒီကဘာကြီးကိုဖန်ဆင်းတာ။နော်ကျမတို့ကိုယ်တိုင်ဒီပဲဖန်ဆင်းခြင်းနော်ဒီဖန်ဆင်းခြင်းအဟောင်းထဲမှာလူသားတွေက
เนาะดีนอกอาဖြစ်มั้ยเนาะซอรี่หลุดตาတော့မပါဘူးเนาะจันเนี่ยအရာတွေအားလုံးကเนาะဖြစ်စေဆိုတော့เนาะဖြစ်စေဆိုတော့ဒီနှုတ်ကပတ်တော်ရဲ့တကုံးเนี่ยပဲဖြစ်သွားတာဖြစ်တယ်အဲ့ဒါကြောင့်မို့အဲ့ဒီနှုတ်ကပတ်တော်မှာเนาะကျမတို့ကနှုတ်ကပတ်တော်ကိုအသက်အနေနဲ့เนาะจันလို့မပြောဘူးเนาะจันစာသားလို့မပြောဘူးအသက်အနေနဲ့ဝိညာဉ်အနေနဲ့တိုးထီးတဲ့အခါတိုင်းမှာအဲ့ဒီနှုတ်ကပတ်တော်ကကျမတို့ထဲမှာအသက်နဲ့ဝိညာဉ်တနည်းအားဖြင့်ကျမတို့ထဲမှာဖြစ်စေဆိုတဲ့တကုံးကိုပေးတာဖြစ်တယ်အဲ့ဖက်ရင်နဲ့ကျမတို့တွေမှာဖခင်ကစကားပြောတယ်ဖွင့်ပြတယ်နော်ရှင်းလင်းပြတယ်အဲ့ဒီအရာတွေမှာဖက်ရင်နဲ့ဖခင်ဖြစ်စေခြင်းနဲ့ဖခင်ကိုယ်ကိုဘယ်နေရာကိုပို့ထားတာလဲနော်ဆိုတဲ့အရာတွေကိုနားလည်ပြီးတော့ကျမတို့ကဖြစ်စေတကူကိုခံစားရတယ်နောက်တစ်ခုကကြားတဲ့အခါကျတော့နှုတ်ကပတ်တော်ကအစွမ်းနော်ဒါလည်းအလုံးသိပြီးသားပါနော်နှုတ်ကပတ်တော်ကတိုက်ခိုက်ရေးမှာပါလဲဆိုတော့ဒါနော်ဒါဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်မှာယံသူကိုအောင်းနိုင်တဲ့ယံသူကိုတိုက်နိုင်တဲ့အစွမ်းရှိတာဖြစ်တယ်เนาะဒါကြောင့်ကျမတို့အရောက်ချင်းစီတိုင်းကနှုတ်ကပတ်တော်ကိုเนาะနှုတ်ကပတ်တော်ရဲ့အမှုဆောင်ပေးခြင်းเนาะနှုတ်ကပတ်တော်ကိုယ်တိုင်ဤအမှုဆောင်ပေးခြင်းเนาะနှုတ်ကပတ်တော်ကိုယ်တိုင်အမှုဆောင်ပေးတဲ့အခါမှာကိုယ့်ရဲ့တက်တာဘာတွေရလဲတန်ရှင်းသွားတယ်တကိုးပါတယ်ဖြစ်စေတကိုးကိုရတဲ့အသက်တာဖြစ်သွားတယ်နောက်ပြီးတော့ကျမတို့ကယန္တူစာရန်ကိုနိုင်နိုင်တဲ့အစွမ်းနေကျမတို့ထဲမှာနှုတ်ကပတ်တော်ကဘာလုပ်ပေးလဲဆိုတော့အမှုဆောင်ပေးတယ်အဲဒီကနေမှကျမတို့ကနော်နှုတ်ကပတ်တော်အားဖြင့်နော်စိတ်သက်ကိုဆက်ဆံဖြည့်ရှင်းခံရပြီးတဲ့သူတွေကနော်အာဒီကောင်းကင်နိုင်ငံတော်ဆိုတဲ့အိမ်တော်ရဲကိုရောက်တယ်နော်အဲ့မှာဟိုတနေ့ကအကိုဝင်ခဲ့တယ်နော်အသွေးဆက်ဆံဖြည့်ရှင်းခြင်း၅ခုကျွန်တော်ဆက်ဆံဖြည့်ရှင်းဖို့လိုတဲ့အရာ၅ခုနော်အကိုဝင်ခဲ့ွားတာအသွေးအသားရဲ့အကြရဲ့အော်တာပရဲ့လောကရဲ့နော်အဲ့ဒီမှာကျွန်တော်အတပါဆိုတဲ့အရာလေးအနည်းငယ်ဆွေးနွေးခြင်းတယ်နော်အဲ့ဒီအရာကဒီ recovery ရဲ့မှာတိနော်တိ14မှာဟာတိ16မှာဗာပြောထားလဲဆိုတော့ယုံကြည်ခြင်းနဲ့ကောင်းသောအတ္တပစိတ်ကိုကောင်းကင်ဆွဲလို့တဲ့ထို့အရာကိုအချို့သောသူတို့သည်ပယ်ပြီးရင်ယုံကြည်ခြင်းသင်္ဘောပြတ်ကြတယ်။ဘာနဲ့နော်ကောင်းသောအတ္တပနဲ့ဘာနဲ့ချိန်ထားလဲဆိုတော့ယုံကြည်ခြင်းနဲ့ချိန်ထားတာဖြစ်တယ်။အဲ့တော့ကျမတို့ကယုံကြည်ခြင်းပြတ်သွားရင်ဒီအတပလေကျမတို့ကမကြည်လင်တော့ဘူးเนาะအဲ့တော့ဖခင်ကကျမတို့ကိုအမြဲတမ်းခုနနှုတ်ကပတ်တော်ရဲ့အမှုဆောင်ခြင်းထဲမှာကျမတို့ကိုဘာလို့ပါเนาะသူကမာစ6ပတ်နေလဲဆိုတော့ကျမတို့ယုံရမယ့်အရာเนาะကျမတို့ယုံရမယ့်အရာတွေကိုသူကမာစ6ပတ်ပေးနေเนาะယုံကြည်ခြင်းဆိုတာညှော်လင်းတဲ့အရာတွေကိုမျက်မှောက်ပြုတယ်เนาะမမြင်ရသေးတဲ့အရာတွေကိုပြန်မဆွဲလန်းတယ်အဲ့တော့ကျမတို့အသက်တာမှာဖခင်ရဲ့ဂတိတော်တွေကျမတို့ကိုယ်တိုင်မခံစားရသေးတော့လေเนาะတစ်ချိန်မှခံစားရကိုရမယ်လို့เนาะကျမတို့ကယုံကြည်ခြင်းရှိတယ်ကျမတို့ကညှော်လင့်တယ်ထို့အရာတွေကိုမျက်မှောက်ပြုတယ်အဲ့ဒီအသက်တာကိုအသက်ရှင်နေတဲ့ပြီကိုယ်ထဲမှာမဖြစ်နေပေမဲ့ဖခင်လုပ်ပေးမယ်ဆိုရဲเนาะဒီစိတ်ချမှုဒီယုံကြည်ခြင်းကကျမတို့ရဲ့အော်တာပါကိုအမြဲစင်ကြယ်စေတယ်အဲ့ဒီအော်တာပါစင်ကြယ်ခြင်းဟာအကိုပြောသွားသလိုပဲရန်သူရဲ့များတဲ့ကိုကျမတို့ကမခံရတော့ဘူးကျမတို့ကကြဆင်းခြင်းဆိုတဲ့အနေအထားမှာမရှိတော့ဘူးเนาะအဲ့ဒီအနေမှာကျမအိမ်တော်ရဲကိုသွားခြင်းနဲ့အိမ်တော်မှာရှင်းတော်မဟုတ်စပွဲရှိရယ်เนาะအဲ့တော့အဲ့ရှင်းတော်မဟုတ်စပွဲကကြားတဲ့ခါကျတော့เนาะဒါကခုနကကအပြင်းမှာเนาะနှုတ်ကပတ်တော်ရဲ့ဖွင့်ပြခြင်းအဖြစ်เนาะဒီရုတကเนาะရုတက तू อ่ะဘောဇရဲ့လက်ခွင်းထဲမှာကောက်လိုက်เนาะဒီစဘာကြံကိုကောက်ရတဲ့အခွင့်ကို तू ရတဲ့ခါမှာသူ့ထဲမှာဒီရှေ့တော်မုံအတွက်เนาะရှေ့တော်မုံလောက်ဖို့အတွက်သူ့မှာဘာဖြစ်ဘာရှိပြီလဲဆိုတော့ဂျုံစဘာသူ့မှာရှိသွားတာဖြစ်တယ်ပေါ့เนาะအဲ့ဒီဂျုံစဘာကိုအတင်းတော်အသက်တာလေเนาะအိမ်တော်ရဲ့ကို तू อ่ะရှူလာတယ်เนาะအိမ်တော်ရဲ့ကိုရှူလာတယ်အဲ့မှာရုတရဲ့စိတ်နေစိတ်ထားတစ်ခုเนาะတခုသူကလေသူကနော်မီအတွက်ပါเนาะသူသူဒီစပက်ကြံကိုကောက်တဲ့အခါမှာသူအတွက်တင်မဟုတ်ဘဲနဲ့နော်မီအတွက်ပါသူကကောက်တာဖြစ်တယ်။ကျမတို့လည်းကျမတို့ရဲ့ဝေစုကိုကျမတို့ကယူတဲ့အခါမှာเนาะအားနေချစ်တဲ့အချင်းနဲ့ပြီးတော့เนาะကိုယ်တိုင်မစွမ်းဆောင်နိုင်တဲ့သူတွေအတွက်ပါကျမတို့ကတခင်ဖျားချံကတနည်းဖြင့်ဘောဇရဲ့လက်ွက်ထဲကဝေစုကိုကျမတို့ကပို့ပြီးတော့သူတို့အတွက်ပါပို့ပြီးတော့ကျမတို့ကကောက်ရမှာဖြစ်တယ်။ဒါပေမဲ့အဲ့လိုကိုယ်ထဲမှာပို့ပြီးတော့ရသွားလို့ကျမတို့ကအိမ်တော်ထဲလာတဲ့အခါမှာဝါကြွားခြင်းရှိရမှာလားဆိုတော့ကျမတို့ဝါကြွားခြင်းမရှိရဘူး။ဘာလို့လဲဆိုတော့ဖျားကပြောပြီးသားများများရတော့သူเนาะဒီမြတ်တာစပွဲမှာများများရတော့သူမပေါ်
နည်းနည်းရတော့သူမလို့နော်ဖခင်ကအားလုံးကိုဘာလုပ်ထားလဲဆိုတော့ကွက်တီလုပ်ပြီးထားတာဘသူရှိမှမအပေါ်မရှိဘူးနော်သူရှိမှပို့နေတာဒီလို့တော့သူ့ကိုဖြည့်ဖို့ဖခင်ကမာစာထောက်ပံ့တာဖြစ်တယ်နော်နောက်တစ်ခုကကျမတို့သိပြီးသားအခွင့်90ရှိတဲ့သူဟာဥပမာသူကနော်အာကျွယ်ဝဆိုတာဖခင်ရဲ့ကျေးဇူးပြုခြင်းခံရတယ်သူရှိမှအခွင့်90ရှိရင်သူ့ရဲ့ဝင်တာကအခြားသူကသူ့လိုပဲအခွင့်90ရှိဖို့ဒီဖခင်ရဲ့တောင်းဆိုချက်ဖြစ်တယ်လို့သူ့ရဲ့ဝင်တာလည်းဖြစ်ရတယ်အခွင့်20ရှိတဲ့သူကလည်းသူ့ရဲ့ဝင်တာဒီသူ့မှာအခွင့်20ရှိသလိုဆန်တဲ့သူမှာလည်းသူ့လိုပဲအခွင့်20ရှိဖို့ဒါကသူ့ရဲ့ဝင်တာဖြစ်ရတယ်เนาะအဲ့တိပြီးသား30ဟာငါရှိမှာเนาะနည်းနည်းလေးပါပဲသခင်လည်းလာခဲ့ပါတယ်ပြန်လာဦးမှာမဟုတ်ဘူးเนาะအဲ့ဒီအရာကိုငါမြေကြီးထဲမှာပဲဖွက်ထားမယ်เนาะဖွက်ထားမယ်ဆိုပြီးတော့ကျမတို့ကเนาะဒီအသင်းတော်အိမ်တော်เนาะအသင်းတော်အသက်တာမှာကျမတို့ကအဲ့ဒီအရာကိုကျမတို့ကကျွေးမွေးခြင်းเนาะကျွေးမွေးခြင်းမရှိဘူးဆိုရင်နော်အာတွင်းမွေးခြင်းမရှိဘူးဆိုရင်เนาะကျမတို့ထဲမှာရသမျှကိုเนาะရသမျှကိုဖခင်ကဟိုရတတ်တဲ့သူကိုတဲ့ပို့ပြီးတော့ပေးမယ်တဲ့เนาะဒီမရှိတဲ့သူကိုရှိသမျှကိုတော့မလုပ်သွားမှာလဲဆိုတော့နှုတ်သွားမှာဖြစ်တယ်ပေါ့เนาะအဲ့တော့ကိုယ်ထဲမှာ30ရှိတယ်ဆိုပြီးတော့လည်းเนาะဟိုကျမတို့ကဘာမှမဟုတ်ပါဘူးเนาะသခင်ပြားလည်းလာခဲ့ပါတယ်ဘာမှမလုပ်ဘူးဘာမှမစီစဉ်ဘူးမလုပ်ပါနဲ့เนาะဟိုနောက်ဂရိတော်တကူကဘာလဲဆိုတဲ့ခါကြောင့်ငယ်သောအမှုမှာတစ္ဆာရှိရင်ကြီးသောအမှုကိုထပ်ပြီးမယ်အဲ့ဒါကြောင့်မလို့ကိုယ်ထဲမှာရှိတဲ့အရာကိုနည်းနည်းလေးလို့မတန်းဖတ်ပါနဲ့เนาะနောက်တကူကကျတော့ဆိုင်လားမဆိုင်လားမသိဘူးဒါပေမဲ့ဟိုငယ်ငယ်လေးတွေကဒီကျမ်းစာတွေကကြားမှုနေစားဖြစ်တဲ့ခါကြတော့เนาะတင်ဤအရွယ်နုပြိုသူကိုအဘယ်သူမှမထင်မဲ့မြင်မပြုပါစေနဲ့เนาะအဲ့တင်းတော်အသက်ကြာထဲမှာငါဟာဝိညာဉ်ကြီးကနုနယ်ပါတယ်အဲ့အရာကိုဘယ်သူမှမထင်မဲ့မြင်မပြုပါစေနဲ့เนาะနည်းနည်းလေးရရင်နည်းနည်းလေးစီးမှာเนาะငယ်သောအမှုမှာတစ္ဆာရှိရဆိုရင်နော်ဖုရားကနော်တာ၍ကြီးသောအမှုကိုဖုရားကချက်ပြီးတော့ပေးมาဖြစ်တယ်เนาะအဲဒီကနေမှအရှိတော်မဟုတ်စပွဲကနေမှအာကျမရွှေမိဂုံနိုင်ကိုသွားခြင်းနဲ့ရွှေမိဂုံနိုင်ဆိုတဲ့အသက်တာကတော့ဘာဖြစ်ဖို့လဲဆိုတော့အစီเนาะကျမတို့ထဲမှာရွှေမိဂုံနိုင်ဆိုရင်ကျမတို့ထဲမှာစီရှိတဲ့အသက်တာလို့ရတယ်เนาะအဲ့တော့စီကိုအစီနဲ့ပတ်သက်ပြီးတော့ပြောရရင်မဿဲ25ကိုပြန်ချက်ရရင်သတို့သမီးเนาะသတို့သမီးဆိုတဲ့အတွက်ကြောင့်ကျမရုသကိုပဲပြန်သွားခြင်းနဲ့เนาะရုသအဲ့မှာကျတော့ရုသရဲ့အနေအထားเนาะရုသရဲ့အနေအထားကမောက်ဆိုးမှဖြစ်တယ်เนาะမောက်ဆိုးမှဖြစ်တဲ့အတွက်ကြောင့်တနည်းအားဖြင့်သူဟာပြည့်ညတ်တရားနဲ့ကြွားပြီးပြီเนาะကြွားပြီးပြည့်ညတ်တရားဟာသူ့ရှိမှာတည်သွားပြီเนาะပြည့်ညတ်တရားဟာဒီရုသရဲ့အတ္တတာမှာထိမ့်ချုပ်ခြင်းเนาะတနည်းအားဖြင့်ပြည့်ညတ်တရားနဲ့ဆက်ဆက်ထားခြင်းလုံးဝမရှိတော့ဘူးเนาะဒါပေမဲ့ရုသရဲ့အနေအထားကလည်းငြိမ်ဝတ်စွာဒါလည်းကျမတို့စားသုံးခဲ့ရတဲ့အရာဖြစ်တယ်เนาะရုသဝတ္ထုမှာငြိမ်ဝတ်စွာနားကိုနိုင်တဲ့အိမ်လိုအပ်နေတာဖြစ်တယ်နော်လိုအပ်နေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်နော်အဲ့ဒီအတွက်ကြောင့်သူဟာဒီဘောဆာထံမှာနော်သူ့ရဲ့အနေအထားအရာသူဟာဘောဆာရဲ့ဒီအဝိအောက်ကိုနော်အဝိအောက်ကိုသူကဝင်လိုက်တာဖြစ်တယ်အဲ့တော့အဲ့ဒီမှာအုပ်ဆိုးခြင်းเนาะကျမကိုရွေးနှုတ်ပါเนาะကျမရဲ့ခင်မွန်းเนาะစမ်းစာတော့ကျမရဲ့ဒါကျမကိုရွေးနှုတ်ပါကျမရဲ့ခင်မွန်းလုပ်ပါပေါ့เนาะအဲ့ဒီမှာသခင်လို့เนาะသခင်လို့နေရာပေးလိုက်လို့เนาะခင်မွန်းလုပ်ပါလို့ပြောချင်တယ်ကျတော့ဒီခါလေးကြာရင်ဆူတောင်းတက်တယ်အိုးကိုရောဒါကျမဆူတောင်းခဲ့တာပါเนาะအိုးကိုရောတမီးရဲ့အသက်တာမှာကိုရောဘယင်လုပ်ပါเนาะကိုရောအရှင်လုပ်ပါကိုရောသခင်လုပ်ပါလို့ကျမဆူတောင်းမှုတယ်အဲ့ခါကျတော့ဘုရားသခင်ကဘာပြန်ပြောလဲဆိုတော့နေနေရပေးမှာတဲ့ဒါကျမဟိုအတင်းတော်မှာလဲစီစဉ်မှုတွေထင်တယ်เนาะနေနေရပေးမှာငါကသခင်ဖြစ်သွားတာမဟုတ်ဘူးတဲ့နေနေရမပေးလဲငါဟာသခင်လေဆိုလိုရင်းကသခင်ရဲ့ဖြစ်ချင်းကိုပဲကျမတို့ကဝင်ခံရမှာဖြစ်တယ်ကျမတို့နေရပေးလိုက်မှာ तू ကနေထိုင်ရတာမဟုတ်ဘူး तू ကနဂိုရဲကဘယင်မယ် तू ကနဂိုရဲကသခင်လေပေါ့เนาะသခင်မဲအဲ့အရာကိုကျမတို့ကဝန်ခံခြင်းနဲ့သူ့ရဲ့သခင်ဖြစ်ခြင်းကိုကျမတို့ကဝန်ခံခြင်းနဲ့အမြဲတမ်းအောက်ဆိုးခြင်းခံတဲ့အသက်တာနဲ့အသက်ရှင်နေခြင်းဟာเนาะအရှင်နေခြင်းဟာကျမတို့ရဲ့မှာဒီမိဂုံတိုင်းကိုထွန်းလဲမှုစီဖြစ်တာစီရှိတာဖြစ်တယ်ပေါ့เนาะအဲ့တော့အဲ့မှာအောက်ဆိုးခြင်းလို့ပြောရင်လည်းเนาะကျမတို့ကိုတက်တက်နှစ်30မှာပါပြောထားလဲဆိုတော့မိမိရဲ့နိုင်ငံတော်နဲ့ဘုန်းတော်အထင်ကိုကျမတို့ကိုခေါ်သွင်းတယ်เนาะဆိုတော့နိုင်ငံတော်เนาะမသက်6ပါเนาะမသက်6 33အားလုံးသိပြီးသားနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှင်းဥစွာရှာအဲ့တော့ဖြောက်မှတ်ခြင်းတရားဆိုတာကဖျားသခင်တောင်းဆိုတဲ့တရားတွေကိုကြောက်ပြားပေါ်မှာမဟုတ်တော့ကျမတို့ရဲ့နှလုံးသားပေါ်မှာရေးထိုးပြီးတော့เนาะအဲ့ဖြောက်မှတ်ခြင်းတရားအတိုင်းပဲเนาะခုနသခင်ဖြစ်ခြင်းကိုဝေခံပြီးတော့เนาะအဲ့ဒါကလေဘာနဲ့တူလဲဆိုတော့ तू ကနားဖောက်လိုက်တဲ့ကြော်နဲ့တူတယ်เนาะ तू ကအလုတ်မိမိဆန္ဒအရောက်နားဖောက်တာ तू ကကြော်ဒီဘယ်လိုပြောမလဲအခ
အခကျင်းဝေကြเนาะပြောချင်တာသူ့ရဲ့အတွေ့ဟိုဒီကျမအောင်းပါတော့ကျမနားလေတလောက်ကပေးဆက်ရဲ့အတွေ့ရှိရဲ့အတွေ့အကြောင်းသူကကျွန့်ဖြစ်တယ်။ဒါနဲ့ဒီဟာကြားတဲ့ခါကျတော့အဲ့လိုမဟုတ်ဘူးအကျွန့်ဘဝကနေသူလွတ်ပြီဒါပေမဲ့ဘာဖြစ်လဲဆိုတော့လွတ်ခွင့်လွတ်သူ့ရဲ့လွတ်ခွင့်ရပြီမဲ့လေအဲ့လွတ်ခွင့်ကို तू ကမကျင့်တုံးမဲနဲ့เนาะသခင်ရှိမှာဆက်ပြီးတော့ကျွန့်ဖြစ်ပြရစေဆိုပြီးတော့နားဖောက်ခံတဲ့အတ္တတာဖြစ်တယ်။အဲ့ဒီလိုအတ္တတာမျိုးအဲ့ဒီလိုနှလုံးသားမျိုးเนาะသခင်ရဲ့အုပ်ဆိုးခြင်းเนาะကိုရောထံမှာပဲနေပြရစေเนาะဟိုတားငယ်เนาะဒီကြောက်တော့တားငယ်ရဲ့နှလုံးသားမျိုးပေါ့ပြန်လာတဲ့ခါမှာနှလုံးသားမျိုးအဖေရှိမှာเนาะဒီကျွန့်လို့ရရင်လဲเนาะအဖေရှိမှာကျွန့်လို့ပါမယ်ဆိုရဲနှလုံးသားမျိုးကျမတို့ထဲမှာရှိသွားတယ်ဆိုရင်ကျမတို့ရဲ့အတ္တတာမှာဘာဖြစ်ပြီလဲဆိုတော့စီเนาะဒီထွန်းလင်းမှုအတွက်ကျမတို့စီရတာဖြစ်တယ်နိုင်ငံတော်ထဲမှာကျမတို့ကိုတောင်းဆိုထားတဲ့အရာတွေရှိတယ်เนาะဟိုနိုင်ငံတော်ထဲရောက်သွားလို့ကျမတို့နေချင်းလို့နေနေချင်းလို့နေလို့လည်းမရဘူးကျမတို့ပြောချင်တဲ့စကားတွေလည်းပြောလို့မရဘူးเนาะစံတာမှာလည်းပြောတယ်လူဟာမိမိပြောသောစကားအဖြစ်တနေ့မှာဘာဖြစ်လဲကျမတို့ကတရားစီရင်ခြင်းခံရမှာဖြစ်တယ်ပြီးတော့เนาะမတရားသောမေထုံတို့ညစ်ညူးစွာပြုခြင်းတို့เนาะတက်မက်ခြင်းတွေရှိရင်เนาะအလွဲမယူတဲ့နိုင်ငံတော်ကိုအမွေเนาะနိုင်ငံတော်ထဲမဝင်ရဘူးလို့လည်းဖခင်ကနှုတ်ကပတ်တော်ထဲမှာရှင်းလင်းစွာပြောထားပြီးသားဖြစ်တယ်အဲ့တော့ကျမတို့ကအဲ့ဒီတောင်းဆိုချက်တွေနဲ့ကျမတို့အတက်တာတွေမှာမညီနေဘူးဆိုရင်တော့ကျမတို့ကနိုင်ငံတော်ရဲ့ဝင်ရောက်အခြေအနေမရှိဘူးအဲ့လိုပြောလို့เนาะဟိုပြည်ညတ်တရားအောက်ကိုပြန်သွားပြီးတော့ကြည့်ရမယ်လို့ဆိုလိုတာလည်းမဟုတ်ဘဲနဲ့เนาะကျမတို့ဟာဒီအမှုတွေကိုကျမတို့ရဲ့မှာပြုတ်ပေးမယ်เนาะပြုတ်ပေးမယ်เนาะလှုပ်ဆောင်ပေးမယ်အသက်ရှင်ပေးမယ်เนาะသခင်ဖခင်ရဲ့လှုပ်ဆောင်ခြင်းကိုပဲကျမတို့ကအချိန်တိုင်းဝင့်ခံနေဖို့เนาะဝင့်ခံနေဖို့ကျမကစကားပြောခြင်းခံရတယ်เนาะပြီးတော့အခန်းနောက်တစ်ခုပါเนาะနတ်တာပေါ့เนาะမိရှွာပလင်နော်နန္ဒာပေါင်းမီးရှို့ရပလင်မှာကျမဘာဘယ်အကြောင်းအရာကိုဖတ်ရလဲဆိုတော့ဝိပုယခန်းကြီး76เนาะငယ်72ကနေ73ပါเนาะ72ကနေ73ပါဘာအကြောင်းပြောထားလဲဆိုတော့အဲ့နန္ဒာပေါင်းမီးရှို့ရပလင်ရဲ့ရစ်မီးเนาะအဲ့ရစ်မီးကတဲ့ဘယ်ကနေပဲရလဲဆိုတဲ့ခါကျတော့ဒီကျေးဝါရစ်ပလင်ကเนาะကျေးဝါရစ်ပလင်ကရစ်မီးเนาะအဲ့ဒီရစ်မီးစားကိုပဲကျမတို့ကလင်ပန်းအပြင်းနဲ့ယူလာပြီးတော့မှမီးရှို့ရရစ်เนาะဒီမီးရှာအနတ်တာပေါင်းမီးရှို့ရเนาะရွှေရစ်ပလင်ထဲမှာထည့်ပြီးတော့နတ်တာပေါင်းမွေးကျမတို့ကဖြူရတယ်တော့ကျန်းစာထဲမှာပြောထားပါဘောเนาะအဲ့လိုဖြူတဲ့ခါမှာအဲ့နတ်တာပေါင်းရဲ့အခိုးဟာတက်ပြီးတော့ဂယုနာပလင်ကိုဖုံးတဲ့အတွက်ကြောင့်အဲ့ဒီရစ်ပရောဟိတ်ဟာเนาะဝင်သွားတဲ့အာယုံဟာအသက်ချမ်းသာရတယ်เนาะဝင်သွားတဲ့ရစ်ပရောဟိတ်ဟာအသက်ချမ်းသာရတယ်အဲ့တော့ကျမတို့အသက်တာထဲမှာလည်းဘာလို့ပို့လို့လဲဆိုရင်ကျွန်တော်အဆင်ဆင်ဖြတ်လာပြီเนาะကျေးဝါရစ်ပလင်ကနေကျမတို့ဘယ်အထိရောက်ပြီလဲဆိုတော့ရွှေမီးပုံတိုင်းရောက်ပြီအဲ့တော့ကျမတို့ကအခုဘာလို့ပို့လို့လဲဆိုတော့နတ်တာပေါင်းမီးရှို့ရတော့နော်အဲ့တော့နန္ဒာပေါင်းမီးရှို့တဲ့အခါမှာကျမတို့ကရစ်မီးကဘယ်ကနေပဲရမှာလဲဆိုတဲ့အခါကျတော့ခုနပြောသလိုကျေးဝါရစ်ပလင်မှာပဲရစ်မီးရှိတာဖြစ်တယ်ဆိုတော့ကျမအဲ့ဒီမှာခုနကတော့အကိုစော်မိုးဝင်ကတော့နော်ငါးချက်မှာကျမလေးချက်ကိုပဲထည့်ပြောသွားတယ်အဲ့ဒီအရာကတော့အတ္တရဲ့အသေးအသားရဲ့အော်တာပါရဲ့အမောကအခုနောက်ဆုံးပြောသွားတာကဝိညာဉ်နော်အဲ့ဒီဟာကြားတော့ငါလေကျမသိနာမလဲ။ဟာဘာမလို့ဝိညာဉ်ကဆက်ဆံဖြစ်ရှင်မို့လို့လဲ။ဝိညာဉ်ဆိုတာကကျမကဖရားအရာလို့ပဲထင်တာပေါ့နော်။ဒါပေမဲ့အခုဖရားကလေစင်စင်ရင်းစင်စင်နဲ့ဖရားကဘာဖွင့်ပြလဲဆိုတော့အသင်းတော်အတ္တတွေမှာနော်အသင်းတော်အတ္တတွေမှာကျမတို့ဝိညာဉ်ရာဆက်ဆံဖြစ်ရှင်မို့အများကြီးရှိတယ်။ဘာကြောင့်လဲဆိုတော့အသင်းတော်အတ္တဆိုတာကဒီကောင်းကင်နိုင်ငံတော်လည်းဖြစ်တယ်နော်ကောင်းကင်နိုင်ငံတော်လည်းဖြစ်တဲ့အတွက်ကြောင့်သူ့ထဲမှာတောစပါးလည်းရှိတယ်ကောင်းသောစပါးလည်းရှိတယ်နော်သူ့ထဲမှာကောင်းတဲ့ငါလည်းရှိတယ်မကောင်းတဲ့ငါလည်းရှိတယ်နော်အဲ့ဒီအပြင်နော်ဒီတမန်တော်ကြီးရှင်ပေါ်ရှင်ပေါ်လို့နော်ရှင်ပေါ်လူတို့ရဲ့ဝိညာဉ်သူ့ဘာပြောလဲဆိုတဲ့အခါကျတော့သူကကြမ်းညွန်းနော်ကြမ်းညွန်းပင်နာမှရေးအားကြီးလည်းမသိဘူးနော်သူကဘာဝိညာဉ်နော်ဘာဝိညာဉ်ရှိတယ်လဲဆိုတဲ့အခါကျတော့ငါသွားရင်တဲ့နော်ငါသွားရင်တဲ့ဟာတောခွေးတွေကတဲ့နော်တောခွေးတွေကဝင်လာပြီးတော့တဲ့တိုးတွေကိုမတနာပဲနေတဲ့နော်မိမိခြံကိုဆွဲဆောင်ပြီးတော့မှားရင်းတဲ့နော်မိမိခြံကိုသွေးဆောင်နေနော်မှားရင်းတဲ့စကားတွေကိုပြောနေတယ်ဆိုတော့အသင်းတော်အတ္တကြောင့်ပါလေနော်တမန်တော်ကြီးရှင်ပေါ်လူစိတ်ပူတယ်လို့ပဲနော်မှားရင်းတဲ့စကားတွေနဲ့နော်မှားရင်းတဲ့စကားတွေနဲ့တိုးတွေကိုမတနာပဲနေနော်တိုးတွေရဲ့တိုးတွေကိုငှက်ညာခြင်းနော်တိုးတွေအတွက်စဉ်းစားပေးခြင်းမရှိတဲ့တောခွေးတွေရှိ
သူတို့ထံကိုပဲတွေးเนาะသူတို့ထံကိုပဲတွေးဆောင်တာတကယ်တော့အတင်းတော်အတက်တာဆိုတာကကျမတို့ကနေအချိန်တိုင်းမှာယေရှုထံကိုပဲပို့ဆောင်အောင်ပါကျမတို့ထဲမှာအမှုဆောင်ပေးနေရလဲယေရှုเนาะကျမတို့စီစဉ်တဲ့အခါမှာလဲယေရှုเนาะကျမเนาะကျမတို့မြင်စရာမှာသူတစ်ပါးကိုမြင်စရာမှာလဲယေရှုเนาะအတင်းတော်အတက်တာထဲမှာငါဆိုရဲမိမိထံเนาะတွေးဆောင်ခြင်းနေကျမတို့မရှိအောင်เนาะဒါပေမဲ့အဲ့ဒီတွေးဆောင်ခြင်းတွေကိုမြင်ရတဲ့အခါမှာเนาะအမှားရင်းနဲ့စကားရင်းနဲ့သူထံကိုပဲလူတွေယုံကြည်သူတွေကိုခန္ဓာတော်ဝိညာဉ်ကိုသူ့ထံကိုတွေးเนาะတွေးဆောင်တာတွေကိုမြင်နေရတဲ့အခါမှာကိုယ်ထဲမှာဝိညာဉ်ရာဟိုသူ့ရဲ့တည်ခြင်းကိုမြင်ရတဲ့အခါမှာเนาะအဲ့တည်ခြင်းကိုလည်းကိုကသွားထိတွေ့မိတယ်သွားထိတွေ့မိရဲ့အခါကျတော့ကိုယ်ထဲမှာเนาะဒီဓမ္မဟောင်းမှာအသေးကောင်ကိုဟိုထိမိရင်တဲ့ကိုကိုယ်တိုင်လည်းဗာဖြစ်သွားလဲဆိုညစ်ညူးသွားတယ်ကိုယ်တိုင်လည်းညစ်ညူးသွားတယ်ကိုယ့်ရဲ့ဝိညာဉ်ကညှိုးနှွမ်းသွားတယ်ကိုယ့်ရဲ့ဝိညာဉ်ကเนาะခန်းချောက်သွားကိုယ့်ရဲ့ဝိညာဉ်ကမရွှင်လန်းတော့ကိုယ့်ရဲ့ဝိညာဉ်ကမလန်းဆန်းတော့ဘူးเนาะကျမတို့ယူလာဩဝါဒစာကိုကျမတို့စာသုံးတော့ကလည်းဒီစကားလေးကျမเนาะဟိုဖတ်အောင်ဆိုစာသုံးခဲ့ရတယ်အဲ့ဒီအရာကတော့ဗာလဲဆိုတဲ့အခါကျမေတ္တာစပွဲမှာတဲ့เนาะသူတို့အဖို့လို့ငါသာเนาะသူတို့အတွက်ပဲသူတို့စားပြီးတော့တဲ့เนาะအင်္ဂဝိနေကိုကျမအဲ့လိုပဲနားတယ်เนาะသူတို့အတွက်ပဲသူတို့ဝါဆိုတာစားပြီးတော့တဲ့အင်္ဂဝိနေကိုမစင်စားပေးဘူးအခြားအင်္ဂဝိနေကိုမစင်စားပေးဘူးတဲ့အဲ့လိုအတ္တဓာတ်ကြီးကိုအဲ့ဒီလိုအမှုအကျင့်တွေကိုလည်းเนาะအတင်းတော့အတက်တာမှာတွေ့ရတယ်။တနည်းအားဖြင့်ဟိုတခါလေကြာနိကောရင်လိုမျိုးပေါ့။နော်နိကောရင်လိုမျိုးပဲ။ तू ကမြို့မဆွာပဲ။ तू အတွက်ပဲ तू ပါလုံးချင်တာလေ။နော်ယေရှုရှိကိုချင်းကတ်တာတော့မညနော်ယေရှုဆိုတာ तू သိတယ်နော်ဖျားသခင်ထံကလာတဲ့လူဆိုတာကို तू သိတယ်နော်။ဒါပေမဲ့ तू ကလေသူ့အတွက်ပဲ तू စားချင်တဲ့ခါကျတော့ तू ကတိတိခလေးနော်ဒါလေကြာအဲ့လိုရှိရင်နော်ကိုယ်အတွက်ပဲနော်ကိုယ်အတွက်ပဲမြို့ဝက်ဆွာကိုပဲစားချင်တယ်။အခြားသူတွေအတွက် तू ထည့်မစင်စားဘူး။တကယ်တော့အခြားသူတွေအတွက်ထည့်စင်စားရင် तू ဟာသူပဲတိတ်တိတ်ကလေးစားတာမဟုတ်ပဲလေအားလုံးကိုတွေးမရမှာဖြစ်တယ်ပေါ့နော်အဲ့ဒီအရာတွေကိုအတင်းတော်အတက်တာတဲမှာတွေ့ရတဲ့ခါခုနပြောသလိုဝိညာဉ်ကြီးကကျွန်မဘာလို့ဖို့လို့လဲဆိုတော့ဆက်ဆံဖြည့်ရှင်းဖို့လို့တယ်နော်ဆက်ဆံဖြည့်ရှင်းဖို့လို့တယ်အဲသူ့ရဲ့တင်ခြင်းဟာကိုယ့်ကိုလည်းညစ်ညူးစေတယ်နော်ညစ်ညူးစေတယ်ဒါပေမဲ့လေဖျားသခင်ကကျမရဲ့ဆုတောင်းခြင်းဆိုတဲ့နတ်သားပေါင်းမိရှုရာเนาะနတ်သားပေါင်းမိရှုရာကိုကျမပူဇော်ဖို့ကျမရဲ့ဆုတောင်းခြင်းဆိုတဲ့နတ်သားပေါင်းဆိုတဲ့အမွေးကြိုင်ကိုဖခင်ကတောင်းဆိုပေးမယ်လေကျမလေအဟိုကျမရဲ့တည်ခြင်းเนาะသူတို့ရဲ့တည်ခြင်းကိုထိတွေ့မိရဲ့ကျမရဲ့ဝိညာဉ်ကမှမဖြစ်နေလဲဆိုခုနပြောလို့ညင်ညူးနေညှိုးနှွမ်းနေမလန်းဆန်းတဲ့အခါလေကျမမဆုတောင်းပေးနိုင်ဘူးအဲ့တော့ကိုကိုရိုင်းဒီလည်းမဖြစ်နေရလဲကိုကိုရိုင်းဒီလည်းခန္ဓာဝင်တွေကိုခန္ဓာဝင်တွေကိုမတနာတဲ့သူတို့မတနာဘူးလို့မြင်တယ်လို့ကိုကိုယ်တိုင်မတနာဘူးလေဘာလို့လဲဆိုတော့ကိုဆူတောင်းပေးလိုက်ရင်ဘုရားသခင်ကလွတ်မြောက်စေမှာဘာလို့လဲဆိုကိုဆူတောင်းလို့လွတ်မြောက်စေမှာမဟုတ်ဘူးဘာလို့လဲဆိုတော့ဘုရားရဲ့အလိုတော်ဖြစ်နေတဲ့အတွက်ကြောင့်เนาะဒီတော့ပွေးတွေကိုဆက်ဆံဖြည့်ရှင်းပေးပါเนาะဒီတော့ပွေးတွေကိုဆက်ဆံဖြည့်ရှင်းပေးပါเนาะဒီမြတ်တာစပွဲမှာကိုအတွက်ပဲเนาะကိုအတွက်ပဲမိမိအတွက်ပဲမိမိဝါဆိုတာစားနေတဲ့သူတွေကိုကိုရောဆက်ဆံဖြည့်ရှင်းပေးပါသူတို့ရဲ့အဖြစ်ကိုလွတ်ပါเนาะသူတို့ကိုကိုရောရဲ့အလိုတော်ထဲမှာအသက်ရှင်စေပါเนาะကိုရဲ့ရည်ရွယ်ချက်ထဲမှာအသက်ရှင်စေပါကိုရဲ့အကြံအစီတော်ကိုနားလည်စေပါအဲ့လိုတကယ်တော့သူတို့အတွက်ဆုတောင်းပေးရမှာဒါပေမဲ့လေခုနပြောသူကျမရဲ့ဝိညာဉ်ညင်ညူးနေတဲ့ခါကျတော့ကျမသူတို့အတွက်မဆုပေးနိုင်ဆုမတောင်းပေးနိုင်တဲ့ခါကျတော့ကျမကိုယ်တိုင်လေအပြစ်ရှိတယ်သူကိုခံစားရတယ်ကျမမာလေဟိုဒီကျေနောက်တစ်ခုကကျေးဝါရစ်ပလင်ဆိုတာကသူကဘာကိုပြောတာဘာကိုပြောလဲဆိုတဲ့ခါကျတော့အဲ့ဟိုအပြစ်ဖြစ်ရရစ်เนาะပြီးရခါကျတော့မီးရှို့ရရစ်ပြီးရခါကျတော့တင့်တရာเนาะတင့်တရာပူစော်တကအဲ့ဒီအရာတွေကိုပူစော်ရတဲ့အရာဖြစ်တယ်ဒါပေမဲ့ကျမကိုယ်တိုင်မာလေကျမကအပြစ်ရှိတယ်လို့เนาะကျမကိုယ်တိုင်မာညှဉ်းညူးစေရှိရခါမှာကျမအဲ့ဒီနတ်တာပေါင်းမီးမွေးဖို့မီးမွေးဖို့ကျမမှာကျမရှိမှာဘာမရှိဘူးလဲဆိုတော့ရစ်မီးလည်းမရှိဘူးเนาะရစ်မီးလည်းမရှိဘူးကျမရှိမှာနတ်တာပေါင်းလည်းမရှိဘူးအဲ့ဒီအချိန်နေမှာလူဟာလေအပြစ်เนาะဒါအပြစ်ရှိရဲ့လို့ကိုခံစားလိုက်တဲ့အချိန်မှာယောမအခန်းကြီး9အငယ်20မှာပါပြောလဲဆိုတော့အပြစ်ပြောင်းပွားများတဲ့အခါမှာတဲ့ကျေးဇူးတော်ကလည်းတာ၍ကျွယ်ဝတယ်လို့เนาะအဲ့တော့ကြာစင်းချင်းထဲမှာရှိနေတဲ့ကျမကိုလေဖခင်ကလာပြီးတော့ကယ်နှုတ်တယ်เนาะဘာအပြစ်ကယ်နှုတ်လဲဆိုတဲ့အခါကျသူကျမကိုဒီစကားလေးပဲဖွင့်ပြတယ်ဓမ္မဟောင်းမှာတဲ့ကျမကဘာလဲဆိုတော့ကျမရဲ့အပြစ်ကိုကျမဟိုလေဖះကိုကျမတောင်းတော့တောင်းပန်ပါလေကျမလုံးဝမတောင်းပန်တာတော့မဟုတ်တောင်းတော့တောင်းပန်တယ်ဒါပေမဲ့တောင်းပန်ပေမဲ့လေကျမထဲမှာကြံနေသေးတယ်လို့
จันนี่เนี่ยโหลจม้าก็ท่านสาย่าล่ะเนาะจม้าโหจม้าอะตั่วก็เนาะจม้าจม้าเนี่ยอภิกูก็ตุตะบ้าเนี่ยอภิกูจม้าลงว่าไม่วินชะเหรอไม่เข้าจม้าวินชะเลยนะแม้ไอ้วินชะเนี่ยฌาเนี่ยก็จม้าเเละมาอภิชิเยโหลจม้าท่านสาย่าพญาก็จม้าโหบ่าวเป็ดเลยจ้ะธรรมฮ้องมาเเอภิชิเนี่ยดูหาเลยชิกกองเนี่ยข้าวบ่อมาเล็กคลี้ตินไล่ตาบ่าผิดตัวล่ะเลยสรอกอภิปยอกว่าอ่ะอภิไม่ရှိတော့တာသူရဲ့အပြစ်တွေကဘယ်ပုံရောက်သွားတာလဲဆိုတော့ရက်ကောင်ပုံရောက်သွားတာအဲ့တော့တမီးလေယုံကြည်ခြင်းနဲ့เนาะရက်ကောင်ဖြစ်တဲ့ဒီယေရှုခရစ်တော်ပေါ်မှာလက်တင်လိုက်ပါတဲ့เนาะလက်တင်လိုက်ပါတမီးရဲ့အပြစ်သူတော်ရဲ့အပြစ်เนาะအာယောကလည်းအဲ့လိုပဲမိမိရဲ့အပြစ်เนาะမိမိရဲ့အိမ်သူအိမ်သားရဲ့အပြစ်သူတပားဣသရေလလူမျိုးတစ်မျိုးသားလုံးရဲ့အပြစ်ကိုသူကပါလေရက်ကောင်เนาะရက်ကောင်ပေါ်မှာသူကလက်တင်ခြင်းအပြစ်နော်အပြစ်ပြုတဲ့ဣသရေလလူမျိုးတွေကလည်းလက်တင်ခြင်းအပြစ်ပါလဲဆိုတော့သူတို့အပြစ်လုပ်ရတဲ့အခွင့်အရေးသူတမီးရဲ့ရိုးရိုးလေးနော်ရိုးရိုးလေးလက်တင်ပြီးတော့နော်လက်တင်လိုက်ရင်ဘာဖြစ်သွားလဲအပြစ်လွတ်သွားပြီအပြစ်လွတ်ပြီလားမလွတ်ပြီလားဆိုတော့ဣသရေလယုံကြည်ခြင်းအားနည်းတယ်ဆိုရဲနော်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတကောယုံကြည်ခြင်းအားနည်းတယ်လို့မဆိုလို့ sorry နော်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတကောသူတို့ထဲမှာအသက်ရှင်နေနေခရစ်တော်ဆိုရဲတကောတော်ကိုသူတို့မရတဲ့လူတွေတောင်မှသူတို့ကယုံနိုင်ဆိုတော့ جماعه ရဲ့မှာเนาะခရစ်တော်ရဲ့အသက်ရှင်ပေးခြင်းရတယ် جماعه ကဘာဖြစ်လို့เนาะဒီရစ်ကောင်ပေါ်မှာလက်တင်လိုက်เนาะလက်တင်ပြောစင်တာသခင်ဖခင်ထံမှာဒီအဖြစ်ကိုလွှဲပြောင်းပေးလိုက်ပြီးလာတော့မှ جماعه ကကိုယ်ထဲမှာအပြစ်ရှိရဲ့လို့ဘာဖြစ်လို့ခံစားနေရတာလဲလို့ဖခင်လာစကားပြောတဲ့အခါမှာ جماعه လွတ်မြောက်သွားတယ်เนาะလွတ်မြောက်သွားပြီးတော့جماعه ဘာတွေကိုမြင်လာလဲဆိုတဲ့အခါကျတော့ဟိုအာဗြဟံဣဇက်ကိုရစ်ပူဇော်တယ်လို့ပေါ့เนาะအာဗြဟံကဣဇက်ကိုရစ်ပူဇော်ဖို့လုပ်လိုက်တဲ့အချိန်မှာပဲတကယ်တော့ဘာဖြစ်ပြီးသားလဲဆိုတော့ဖခင်ကရစ်ကောင်ကိုပြင်ဆင်ပြီးသားဖြစ်တယ်เนาะအဲ့ဒီအရာကို جماعه တွေ့ကြုံခံစားလိုက်ရတယ်ဖခင်ကဘာတွေထပ်ဖွင့်ပြလဲဆိုတော့အပြစ်ဖြေရရစ်ကဒီကျေးဝါဒီကျေးဝါရစ်ပလင်ပေါ်မှာเนาะပြီးရဲ့ခါကျတော့မီးရှို့ရရစ်ဆိုတဲ့เนาะငါလုံးလုံးเนาะငါလုံးလုံးကွယ်ပြောက်ပြီးတော့တန့်စင်တဲ့အသက်တာဆိုတာရေအင်းတုံပေါ်မှာဟိုအခုပြောကားတိုင်းလေးเนาะကားတိုင်းလေး جماعه တွေ့ပြန်ပြီးတော့ကားတိုင်းကိုမြင်လာရတယ်เนาะဒီတင့်တင့်ချင်းဆိုတာကတော့เนาะဒီအိမ်တော်အแทမှာเนาะအိမ်တော်အแทမှာအဲ့ဒီຢာတွေကိုဖျားဖွင့်ပြတဲ့အခါမှာ جماعه အသက်တာမှာဘာရှိသွားလဲဆိုတော့ရစ်မီးရှိသွားတယ်ရစ်မီးရှိသွားတဲ့အခါမှာ جماعه ရဲ့ order ပါကနာပြောတယ်เนาะယုံကြည်ခြင်းเนาะ جماعه အပြစ်မရှိတော့ဘူးသူလည်းကိုဘက်ကလူတွေလည်းအပြစ်မရှိတော့ဘူးလို့ جماعه ခံစားလိုက်ရတဲ့အခါမှာ جماعه ရဲ့ order ပါကကြည်လင်သွားပြီးတော့ جماعه ရဲ့မှာရှင်းရှင်းလင်းလင်းပေါ့เนาะရှင်းရှင်းလင်းလင်းဆုတောင်းပေးဖို့เนาะဆုတောင်းပေးဖို့เนาะကိုစားเนาะထန်တော်ကိုတိုးဝင်ဖို့ကျမရဲ့အော်တာပါကကြည်လင်သွားပြီးတော့ကျမတကယ်ပဲเนาะကျမရဲ့မှာနတ်တာပေါင်းလည်းရှိသွားတယ်เนาะအဲ့ဒီအရာတွေကိုဖြတ်ကျော်ပြီးတော့မှပဲယုံကြည်သူရဲ့အသက်တာကအဲ့ဒီအရာတွေကိုဖြတ်ကျော်ပြီးတော့မှပဲကျမတို့ကဘယ်ကိုရောက်လဲဆိုတော့အတွေ့အဆုံအခန်းဆိုတဲ့ဂျူနာညစ်ပလင်ကိုကျမတို့ကတနည်းအားဖြင့်သခင်ဖျားကိုเนาะအဲ့ဒီထဲမှာမှတကယ်စစ်မှန်တဲ့သခင်ဖျားရဲ့เนาะသခင်ဖျားကိုကျမတို့ကတွေ့ကြုံခံစားရတာဖြစ်တယ်เนาะနောက်တစ်ခုကကြားတဲ့ခါကျတော့တခါတလေကြားရင်ကျမခံစားခဲ့ရတယ်เนาะအတင်းတော်အသက်တာထဲမှာအကိုလည်းပြောပါတယ်เนาะကင်ဆာဆိုတဲ့အရာကြီးဝင်နေပေါ့เนาะဝင်တဲ့အခါမှာအတင်းတော်အသက်တာကနာနေတယ်เนาะကိုရောမရှိလို့เนาะဒီဒါကြီးကျွန်မပြောခဲ့တဲ့အရာကြီးပေါ့เนาะပြောခဲ့တဲ့အရာဆိုကျွန်မသူများတွေတော့ထုံမပြောဘူးဒါပေမဲ့ကျွန်မဖီးယားနဲ့နှစ်ယောက်တည်းပြောခဲ့တဲ့စကားကြီးပေါ့เนาะကိုရောမရှိလို့အတင်းတော်အသက်တာကနာနေရတယ်เนาะကိုရောရှိရင်သူနာမှာမဟုတ်ဘူးဘာလို့လဲဆိုဖီးယားကခုပေးမှာလေเนาะဘာသူကဟိုစေသမားပေါ့เนาะဒါပေမဲ့ပြောချင်တာဆရာဝင်ဖြစ်တဲ့အခါကနာတဲ့အနာကိုခုပေးမှာပဲနော်ကိုရောမရှိလို့အတင်းတော့အသက်တာလေကြည်ပါလားတည်နေရတယ်ကိုရောလာရှိရင်မာကလိုအတန်မျိုးလေကိုရောလာရှိရင်တည်မှာမဟုတ်ဘူးဆိုတော့ဖခင်ကဘာပြောလဲဆိုတဲ့ခါကျတော့ငါဘုံထင်ရှားဘူးတဲ့နော်ငါဘုံထင်ရှားဘူးငါကဘာဖြစ်တာလဲနော်လာစုရဲ့တည်နာဟာဖခင်မှာဘာဖြစ်လဲဆိုတော့ရှင်ပြန်နော်ပြန်ရှင်စေမဲဆိုတဲ့ရည်ရွယ်ချက်အကြံအစီရောနော်လောက်နိုင်တဲ့တကောဖခင်ရှိမှာရှိပြီးသားဒါပေမဲ့သူ့တကောထင်ရှားဖို့နော်သူ့မှာရည်ရွယ်ချက်ရှိတယ်လို့လာစုနာနေပါတယ်လို့ကြားတာတော့မှသူကလာစုရှိကိုမသွားဘဲနဲ့နော်လာစုကိုသူကတည်တဲ့အဆင့်ကိုနော်တည်တဲ့အဆင့်ကိုပြောချင်တာတော့လစ်လို့ရှိလိုက်တယ်လို့ပဲပြောရမလားပေါ့နော်အဲ့နော်ကိုရောမသွားလို့တကယ်လဲဟုတ်တယ်ကိုရောမသွားလို့လာစုတည်သွားတယ်ဒါပေမဲ့အဲ့လာစုရဲ့နာခြင်းရောလာစုရဲ့တည်ခြင်းရောဖျားရှိမှလေရည်ရွယ်ချက်ရှိရဖျားမှအကြံစီရှိရပြီးတော့ဖျားမှလေလာစုကိုပြန်လဲနော်ပြန်ပြီးတော့ပြန်ရှင်ခြင်းနဲ့ထမြောက်စေမဲဆိုတဲ့
เนาะอาจารย์อาศีเลชิปีดาติเอ้าจังรู้จม้ารู้ก็ดิเลชิอะยาดิเนาะเลชิอะยาดินาณีได้อะยาดิตีณีได้อะยาดิโบโหปิ้วออกมาบ่โอเคเนี่ยเนาะกูรอเยยีเวเจกูรอเยอาจารย์อาศีไอ้อะยาดิโกรอบะโลปี้เหมี่ยวปี้ส่งซีมะเลยสอเรอะปู่โกเวจม้ารู้ก็ยงจีจีนเนี่ยจม้ารู้ก็เหี่ยวเล่นทายามาติจม้ารู้ก็ไอ้อะยาดิโกเวแม่หมอกปิ้วออกมาติไอ้อะยาดิโกเวตีแมสวยแลย่ามาဖြစ်တယ်လို့ဘုရားကကျမကိုစကားပြောတယ်အဲ့ဒီကျေးဇူးတော်တွေကိုကျမခံစားရတယ်အဲ့တော့နောက်ဆုံးကျမဒီအရာလေးနဲ့အဆုံးသတ်ချက်နဲ့အဲ့ဒါကတော့เนาะကျမတို့ကို redemption ဆိုတဲ့အသေးခံเนาะအသေးခံပေးခြင်းသို့တဲ့ငယ်ရဲ့အသေးခံပေးခြင်းအပြင်ကျမတို့ကိုဖန်ဆင်းခြင်းအဟောင်းတွေကရွေးနှုတ်တယ်အဲ့ဒီအခါမှာเนาะကျမတို့ကသခင်ဖရားရဲ့ပြန်ရှင်ခြင်းเนาะပြန်ရှင်ခြင်းအပြင်ကျမတို့ကဖန်ဆင်းခြင်းအစ်စ်တဲကိုဝင်စားရတယ် regenerate ဖြစ်တယ်เนาะအဲ့ဒီကနေမှာတဖန်ပြန်ကြွလာเนาะပြန်ရှင်ခြင်းမှာကျမတို့က regenerate ဖြစ်တယ်ဖန်ဆင်းခြင်းအစ်စ်တဲကိုကျမတို့ကဝင်စားရတယ်ပြန်ဆင်းကြလာတဲ့အချိန်မှာကျမတို့တဲကိုကျမပြောခဲ့တယ်လို့သူကလေကဘာတိတော့သားတော့နှုတ်ကပတ်တော်အနေနဲ့ပြန်ဆင်းလာတာအဲ့ဒီအချိန်မှာကျမတို့တဲကိုအသက်ကိုမာစာထောက်ပံ့ပေးတယ်နော်အသက်ကိုမာစာထောက်ပံ့ပေးတယ်ကပြောတယ်လို့အဲနှုတ်ကပတ်တော်เนาะအင်တော်เนาะကျမတို့တဲမှာအာဒီကာနာမျိုးမင်္ဂလာဒီမင်္ဂလာဆောင်ပွဲကိုလည်းအားလုံးနဲ့တည်ပြီးသားအကြောင်းအရာဖြစ်တယ်အဲအဲ့မှာเนาะဒီအိုး6လုံးနဲ့ကိုရေးဖြစ်နော်အ6ဆိုတာလည်းအားလုံးသိတယ်လူကိုပုံဆောင်တယ်အဲ့တော့လူတွေမှာလေဖျားကနှုတ်ကပတ်တော်ကိုရေးဖို့ဖြစ်ဖြစ်ပြီးမှပဲကျမတို့ကိုပုံတကံပြောင်းလဲခြင်းဆိုတဲ့ရေကနေသတိရေနော်သတိရေကိုဖျားကပြောင်းလဲလို့ရတယ်အဲ့တော့ကျမတို့ကပုံတကံပြောင်းလဲခြင်းဆိုရယ် transform နော် transform ဆိုရယ်အတ္တတာကိုကျမတို့လိုချင်တယ်ဆိုရင်ကျမတို့ရဲ့မှာနှုတ်ကပတ်တော်ကိုများများဖြစ်ရမှာဖြစ်တယ်ကျမတို့ရဲ့မှာနှုတ်ကပတ်တော်နဲ့ပြည့်မှာပဲသခင်ပြားကပြည့်ပြီးမှာပဲเนาะသခင်ပြားကကျမတို့ကိုသပြည့်အစ်ဖြစ်စေတာဖြစ်တယ်ပေါ့เนาะအဲဒီကနေမှာကျမတို့ကိုမလုပ်စေလဲဆိုတဲ့အခါကျတော့ unite เนาะဒါဒီအသင်းတော်အတက်တာရင်းမှာအိမ်တော်ထဲမှာကျမတို့ကိုတလုံးတဝဖြစ်စေရယ်ခုနပြောခဲ့တယ်လို့เนาะများများရတဲ့သူလည်းမပို့ဘူးဘာမှဝါကြွားစရာမရှိဘူးနည်းနည်းရတော့သူလည်းမလို့ဘူးเนาะအားလုံးเนาะဟိုဒနာဥစားဒေနိုင်အားလုံးအခနော်ဒါသခင်ဖုရားအားလုံးနော်လှုပ်ဆောင်အတင်းတော်အတက်တာထဲမှာမိမိရဲ့တစ္ဆာရှိခြင်းအတွေ့ရမှာအားလုံးဒီဒေနာကြီးတပြားအားလုံးအတူတူပဲနော်ရှေးကလှုပ်တဲ့သူပေါ့အကူမလှုပ်တဲ့သူပေါ့နော်နောက်မှထပ်လှုပ်တဲ့သူအားလုံးတပြားပဲဘာကြောင့်လဲဆိုတဲ့အခါကျကျမတို့လှုပ်ဆောင်တာမဟုတ်ဘဲနဲ့ကျမတို့ဒဲမှာလှုပ်ပေးတဲ့အရှင်ကအတူတူပဲဖြစ်နေတဲ့အတွေ့အကြောင်ဘသူကမှပို့လှုပ်လိုက်ရတာမဟုတ်ဘသူကမှလည်းယော့လှုပ်လိုက်ရတာမဟုတ်ဘသူကမှလည်းအချိန်ကြာကြီးလှုပ်လိုက်ရတာနော်အချိန်တိုလှုပ်ရရင်မရှိဘူးဘာလို့လဲဆိုကျမတို့အားလုံးထဲမှာလှုပ်ပေးနေတဲ့ခရစ်တော်ကတပါးလေးဖြစ်တယ်တူညီတဲ့အတွေ့အကြောင်နော်ကျမတို့တူညီခြင်းထဲမှာတစ်လုံးတစ်ဝါဖြစ်ခြင်းထဲမှာကျမတို့ပြန်ရမယ့်အရာဒီအားလုံးအတူတူပဲဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီအရာတွေကိုပြင်ပြတဲ့အခါလေအသာဖျားရဲ့စကားပြောခြင်းခံရတဲ့အခါမှာနော်အသင်းတော်အတက်တာတွေမှာငါဆိုတဲ့အရာလည်းမရှိဘူးငါများများရတယ်ဆိုတဲ့အရာလည်းအဲဟိုကွယ်ပြောက်သွားတယ်ဒါကတော့ကျေးဇူးတော်ပါနော်အရင်တော့ရှိခဲ့နော်အရင်တော့ရှိခဲ့ဝိညာဉ်ရမာနတွေလည်းရှိတယ်နော်ဒါပေမဲ့အဲ့ဒီအရာအားလုံးကိုဖျားကလေဖျားကပဲဆက်ဆံဖြည့်ရှင်မင်းကပြောသလိုပေါ့နော်ဘယ်အချိန်မှဆက်ဆံဖြည့်ရှင်လိုက်မှန်းမတိလိုက်ခြင်းနဲ့နော်တခါလေးကျဖျားနဲ့နှပန်းလုံးရတဲ့အခါတွေလည်းရှိပါတယ်နော်ညာကုန်းလို့ဒါပေမဲ့တခါလေးကျတော့လေဘယ်အချိန်မှဖျားကဆက်ဆံဖြည့်ရှင်လိုက်ရလိုက်ပေးလိုက်တာတော့မှမတိပဲနဲ့ကိုယ်ထဲမှာအာဖြစ်နေတာကိုလေဖြစ်နေတယ်ဆိုရယ်ကျေးဇူးတော်ကိုလေခံစားရတဲ့ကာလာရီလည်းရှိတယ်အဲ့ဒီကနေမှနောက်ဆုံးကျမတို့ကိုဖခင်ကဘယ်ကိုပို့ဆောင်လဲဆိုတဲ့ခါကျတော့တိဆောက်ခြင်းเนาะတိဆောက်ခြင်းဆိုတဲ့အနေအားကိုနေရာที่ကျမတို့ကိုပို့ဆောင်တာဖြစ်တယ်เนาะဆိုတော့အဲ့တိဆောက်ခြင်းမှာเนาะတိဆောက်ခြင်းမှာနေဟမိအသက်တာเนาะနေဟမိအသက်တာသူတို့ကဒီဒီမြို့တော်ကိုเนาะမြို့တော်ကိုပြန်တိဆောက်တဲ့အခါမှာသူတို့ကစောက်တဲ့အလုပ်လည်းလုပ်ရတယ်စောက်တဲ့အလုပ်လည်းလုပ်ရတယ်တိုက်ခိုက်တဲ့အလုပ်လည်းလုပ်ရပေါ့เนาะလုပ်ရတယ်နှစ်ခုစလုံးလုပ်ရတယ်အဲ့တော့ကျမတို့ကအိမ်တော်ရဲ့အတွင်းဆုံးခန်းဆိုရဟာဟာဂျာဟာမဟာဂျာဟာဂျုံတဲ့ကိုရောက်သွားတဲ့ဒူတိုင်းကသူတို့ကအိမ်တော်တိဆောက်ယုံနေမဟုတ်ဖဲနဲ့เนาะအိမ်တော်တိဆောက်ယုံနေမဟုတ်သူတို့ကလေရန်သူကိုတိုက်ခိုက်နိုင်တဲ့အစွမ်းကိုပါသူတို့ကရသွားတာဖြစ်တယ်အဲ့ဒီအထိဖီးယားကကျမတို့ကိုပို့ဆောင်နေတယ်ဒါနောက်ဆုံးသိပြီးသားပါတော့ကျမတို့ကိုသူတို့သမီးအနေနဲ့ပြန်လဲချီဆောင်ခြင်းတာပဲဖြစ်တယ်เนาะနောက်ဆုံးဒီကြောင့်ကလေတစ်ခုနဲ့မိကုံချုပ်ပါမယ်အဲ့ဒါကတော့ယောသတ်ရဲ့အသက်တာဖြစ်တယ်ပေါ့เนาะယောသတ်ကသူ့ရှိမှယူပါယုံရှိတယ်သူကအဲ့ယူပါယုံကိုလေအရင်တော့ကတော့ဘာလို့ထင်တယ်လဲဆိုတဲ့ခါကြတော့เนาะဟိုညီအကိုတွေပေါ်မှာเนาะအဖေအမေပေါ်မှာသူဟာတခင်လောက်ရမယ်ဘယင်လောက်ရမယ်လို့သူကထင်နေတာဖြစ်တယ်ဒ
ဒါပေမဲ့လေယောသက်ကအဲ့ဒီအရာတွေသူရဲ့အသက်အကြာမှာတကယ်ပဲတွေးကြုံဖြတ်သန်းတဲ့အခါကျတော့ကောင်းတိုင်းဆိုတဲ့ယူပါယုံကလေသူ့ကိုဖခင်ကအစံပြေးပြီးတော့နှိမ့်ချခြင်းရှိတဲ့အသက်တာနဲ့အသက်ရှင်ကိုဖခင်ကယူပါယုံပေးတာဖြစ်တယ်။ချဲဆိုတာလေမှောင်နဲ့နော်မှောင်နဲ့အချိန်နော်ညအချိန်မှာမှောင်မိုက်ထဲမှာနော်ဒီအမှောင်မိုက်ထဲမှာအလင်းထွန်းလင်းမှုအတွေ့ဖခင်ကယောသက်ကိုခေါ်တာဖြစ်တယ်။ယောသက်ကိုဖခင်ကလေညီအကိုကြားထဲမှာဘယင်လို့ခုခေါ်တာမဟုတ်ခင်လေယောသက်ကိုဖခင်ကလေဣအေကုတ်ထုနိုင်ငံမှာဘယင်လို့ခုခေါ်တာဖြစ်တယ်။တနည်းအားဖြင့်လောကနော်ညီအကိုအိမ်တော်အဖရဲ့အိမ်တော်မှာယောသက်ကိုဘယင်လို့ခုခေါ်တာမဟုတ်ဘူး။ယောသက်ကိုဖခင်ဘယင်လို့ခုခေါ်တာကလောကနော်တနည်းအားဖြင့်စာတန်နော်အဲ့စာတန်အဲဆိုရဲနော်အေဂုတ်ထုကိုပုံဆောင်တဲ့လောကနော်ဖာရောမင်းဆိုရဲစာတန်အဲ့သူ့ရဲ့နိုင်ငံမှာလေယောသက်ကိုအုပ်စိုးဖို့နော်အဲ့အရာကိုဘုရားကခေါ်ထားတာဖြစ်တယ်အဲ့တော့ကျမတို့အယောက်ချင်းစီတိုင်းရဲ့အသက်တာမှာလေဘုရားကကျမတို့ကိုဘယ်အရာကိုခေါ်ထားသလဲနော်ဘယ်အရာကိုခေါ်ထားတာမဟုတ်ဘူးလဲဆိုတာရှင်းလင်းပြတ်သားစွာသိပြီးတော့နော်အသင်းတော်ရဲ့အသက်တာမှာကျမတို့ကတကယ်ကိုပဲနှိမ့်ချခြင်းရှိတော့နော်အရင်တော့ဘလို့နှိမ့်ချရမလဲကျမမသိဘူးเนาะအကိုပြောတဲ့အခါမှာကျမဖေကဘယ်တော့မှမမေ့ဘလောက်ပဲရှိလဲတပေပဲกว่าကျမတို့အတိဉဏ်ကနေကျမတို့စိတ်နှလုံးကိုနှိမ့်ချလိုက်တာလေเนาะကျမတို့ကနှိမ့်ချခြင်းနဲ့အသက်ရှင်နိုင်တယ်ကျမတို့အတိဉဏ်တွေကိုကျမတို့နေရာမပေးဘူးကျမတို့ရဲ့ဒီเนาะဒီဟိုမကောင်းမြင်တတ်တဲ့မျက်စိတွေမကောင်းကြားတတ်တဲ့နားတွေကိုကျမတို့ကနေရာမပေးဘူးเนาะအဲ့တော့နှိမ့်ချခြင်းအသက်တာနဲ့မှောင်ပိုက်မှာထွန်းလင်းမဲ့ကျဲအနေနဲ့ကျမတို့ကအသင်းတော်အသက်တာမှာအသက်ရှင်သွားရင်ကျမတို့ကစာရန်ကိုမင်းလို့เนาะဒီလောကကိုအုပ်ချုပ်ရတဲ့သူတွေအဖြစ်เนาะဒီမှောင်မိုက်နိုင်ငံကိုအုပ်ချုပ်ရတဲ့သူတွေအဖြစ်ဘုရားသခင်ကျမတို့ကိုရည်ရွယ်ထားပါတယ်ကြံစီထားပါတယ်တတော်သမီးအနေနဲ့ကျမတို့ကျေတော့သူရောက်ချင်းစီတိုင်းကိုခေါ်ထားတဲ့ဘုရားသခင်ရဲ့ယေရှုတော်ကိုချီးမွမ်းရင်ကျမရဲ့နှုတ်ကပတ်တော်စီစဉ်ခြင်းကိုအဆုံးသတ်ပါတယ်ဘုသခင်ယေရှု